မင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြနေတဲ့စာအုပ်ကတော့စာရေးတက္ကသိုလ်ဘုန်းနာရေးသားထားတဲ့ပထောက်ပွင့်ဆယ်လတာဆဲဝယ်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအပိုင်း၉အနေနဲ့ဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ပထောက်ပွင့်ဆယ်လတာဆဲဝယ်အပိုင်၉စာအုပ်ရဲ့အပိုင်၃ပထောက်ပွင့်ဆယ်လတာဆဲဘီ or ပထောက်ဖန်ဝါသာသနာ၌မဟာကယုဏဓမ္မလာမင်းထိန်ထိန်ဝင်းဤညံလင်းထီရောက်အတိပေါက်ကပတောက်ပွင့်စေလတာစေပေခဘဲလူသူပူပူသည်မညံအေးများလောလာကြရှုကြတန်ဒိဋ္ဌာတိခြေရမုံရပြုံးငူရနှင့်ဖြစ်ရဖြစ်ပြန်ဝဲကိုလွန်မြီနှဟန်ချစ်သူပြုံမြင့်မှုနှင့်ခုတူမကွဲတဏိလွယ်အံ့နှွေမွဲမြူပြကပလာလျင်ဝိဇ္ဇာတင်တိုင်းမင်းမဝိုင်းပြီးလွန်တိုင်းမျက်ရည်မဝဲရစ်တော်အခန်း23ကံဟူသည်စံပြလာပါ၏ထို့ကြောင့်လည်းမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကကမ္မဝိပါကောအစိမ့်တေယောကံဤအကျိုးဝါကုသိုလ်အကုသိုလ်ဤအကျိုးဆက်ကိုမကြံစီကားဟုဟောတော်မူခဲ့သည်မမျောလင့်ပဲငွေလမင်းကြီးရင်ခွင်တွင်ခုံဆင်းလာသည်ကိုမမဝေကိုကျွန်တော်ပိုင်ခဲ့ရသည်မမျောလင့်ပဲပင်မမျောလင့်သောဤဖြင့်မမဝေနှင့်ကွဲခဲ့ရပြန်လေသည်ကဲ့၍နှိမ့်ဆက်တတ်လေသောဥပပိလကကံဖန်တီးချက်နာလေခြင်းဟုသာစိတ်မှမှတ်ယူရသည်မမဝေနှင့်နောက်ဆုံးခွဲခွာခဲ့ရသောရက်အတွင်းမှပင်စာဆိုတော်မဂ္ဂဇင်းထွက်လာသောအခါကျွန်တော်ဤကြဲမကြွေသောညညာဝိတုကြီးသည်အခန်းဆက်ဝိတုရှိအဖြစ်တခန်းတနာပါလာခဲ့သည်မဂ္ဂဇင်းတွင်လေးလာတိတိဖော်ပြပါရှိပြီးနောက်လုံချင်းအဖြစ်ထွက်ပေါ်လာပြန်သည်ကျွန်တော်ဝိတုသည်စာဆိုတော်မဂ္ဂဇင်း၏ပထမဆုံးလုံချင်းဝိတုဖြစ်ပြီးစောင့်ရည်လဲစံချိန်သည့်တင်ပါလေ၏ဇက်တိုက်ပင်ရုပ်ရှင်ကုမ္ပဏီကြီးတစ်ခုကရုပ်ရှင်ရရန်ထိုခေတ်ကအမြင့်ဆုံးဈေးဖြစ်သောငွေ9000ပေး၍ဝယ်ယူလိုက်သည်သူတကားဆိုလျင်ဝန်တာပီတီရွှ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 
ာများဒီနာမည်ကိုမမဝေပင်ရွေးပေးခဲ့သည်ဒီဝတ္ထုတစ်ပုဒ်လုံးကိုသူကိုယ်တိုင်မဆောက်တည်ယုံတမဲကြံသည်တရားခန်းဟိုအခန်းတရားကွက်ဟိုအကွက်လှပသောအခန်းကွက်လေးများစွာတွင်မမဝေ၏အကြံဉာဏ်လွှမ်းခဲ့သည်စာမှုတစ်ဝက်ကျော်နီးပါးမမဝေ၏လက်ရည်ဖြစ်သည်ဝတ္ထုတစ်ပုဒ်လုံးမှာကျွန်တော်အားရကျွန်တော်မန်တွေကျွန်တော်မြတ်တာကျွန်တော်ခယူနာတွေကျွန်တော်စေတနာတွေအလုံးလိုလိုသည်မမဝေတီဟုသောဆန်းရည်ရင်ဦးမှမြစ်ဖြာခံသည်အော်ယခုတော့မရှိပြီချစ်လာစွာသောချစ်သူဇနီးသည်ယခုကျွန်တော်အနီးတွင်မရှိပြီအောင်မြင်ခြင်းလမ်းမပေါ်ရောက်ယုံပါရမီကူညီဖြည့်ဝင်ပေးရှိသွားသည်ရှိသွားရှာသူချစ်သူဇနီးသည်ယခုကျွန်တော်နှင့်အတူမရှိပြီဥထင်အောင်နှင့်ဒေါ်လာနုကျွန်တော်ဦးလေးနှင့်အတော်သူတို့လေးဦးထံမှကျွန်တော်ဘာစိမ့်မှမစစ်တော့ဘာဟန်မြလည်းမဆောင်ဖြစ်ခဲ့သည်များအတွက်လည်းဘာစင်ကြီးမှမပေးဒီတော့ကကျွန်တော်ကမျက်နှာငယ်လက်ဝဲမှာဘာရဲမှမရှိအနာဂတ်ဟူသည်ကမှတ်ထားရသောအိမ်မလောက်ပင်မှအကောင့်ထဲမင်းမင်းရရလှလှပပမရှိဒီတော့မင်းဗန္နာပန်းတော်မြတ်ကိုတဲဖြူငွေရစမတ်တို့ကျွန်တော်ပြန်လဲအခရာသည်ကမာနေကြီးထိုး၍ညွှန်းမြီလူလူသစင်နုကိုသူပြန်လဲလမ်းနိုင်ရာမှန်စင်စီတင်ခီနန်းတို့အသေးကြွေခြင်းလျက်နှင့်ကျွန်တော်ပြန်ဆက်ခရာသည်မြို့ဝင်မင်းတန်ခွင့်မပန်းသူကျွန်တော်ငမိုက်သားတူတော်ဒူးပြက်ရသည်ချစ်ချင်းမြတ်တာမြေမှာရက်တီခွင့်မရှိသူသည်ဒူးပြက်သူနှင့်မတူရမှာဗဇာချလီပါသည်နီးဇဗူဒီပါနိမိတ်တာနမိတ်ကတော့တန်လေသည်အောင်မြင်ခြင်းစီကျွန်တော်ကိုတွန်းပို့ပေးခဲ့သောကျွန်တော်ဝတ္ထုကြီးနမေကကြဲမကြွေသောညများပါဟုတ်ကဲ့ကြဲမကြွေသောညများမကြွေကြဲတော့ဤညများမှောင်စမ်းပါစေလေမှောင်လိုက်စမ်းပါတောင်ရဲကန်းရဲလန်းရဲ့မြည်ရဲ့ဘာရီကုန်းမှမမြင်နိုင်အောင်ညရဲ့မှောင်လိုက်စမ်းပါကျဲကတော့မကြွေဘူးတလုံးပင်မှမကြွေဘူးဘဝမျောလင်းကျဲကျဲကိုတော့ကျွန်တော်အကြွေမခံပါအထူးသဖြင့်ကျွန်တော်ပေါ်ဟိုစိတ်ဟိုဘဝနဲ့မမဝီစိတ်ချယုံကြည်သွားလေသည်မျောလင်းကျဲကျဲကိုတော့ကျွန်တော်အကြွေမခံပါကိုဘဝမလှပေမဲ့လောကကိုတော့ကိုစမ်းသမျှအလှဆင်မြည်ကိုမှချစ်သူနဲ့ဝေးပေမဲ့လောကကိုတော့ချစ်ဖွယ်ရာတွေပေးမြည်ကိုရင်မှဆွေးပေမဲ့လောကကိုတော့တိတ်ဆူပြမည်အ ਨੇ ဆုံးလွမ်းတေးကိုတော့ဆူပြရမည်ရတာမြောက်၍ချစ်ချင်းပြေးကြလျင်စာပေကြည်ကျွန်ကိုဝတ်တော်ပွန်သည်တကားဘဝမှာမပြောပေမယ့်စာပေလောကမှာတော့ကျွန်တော်ပြောသည်ရည်ရွယ်ချက်လမ်းပေါ်မှာမငင်းငွေပဲထမ်းဖြောင်တန်တန်ဆက်လျှောက်ဆန်းနိုင်သောတက်တီတွင်ဝဲပျော်ရွှင်ခြင်းရှိသည်ဆိုပါလျင်ဟုတ်ကဲ့ကျွန်တော်ပြောပါသည်တရက်တော်လမ်းမအိမ်ကိုဒေါ်မမလီထံကျွန်တော်ပြန်ရခဲ့သည်သူ့ထံမှ
မမဝေဤနီလာတမြက်ရွှဲသောဆွဲကြိုးလေးကိုကျွန်တော်ပြန်ရသည်။အော်ဒီဆွဲကြိုးတစ်ကုန်းကိုတော့မမဝေကိုစားအလွမ်းပြေရှုဖို့ကျွန်တော်တင်ထားသည်။မမဝေနှင့်အတူပါလာသောအခြားယရနာပစ္စည်းများနှင့်အဝယ်အစားများကိုတော့ဥထင်အောင်နှင့်ဒေါ်လှနှုတို့ကိုကျွန်တော်ပြန်ပေးလိုက်သည်။ယရနာတွေပြန်ပေး၍သူတို့ကအံ့ဩကြသေးသည်။သူတို့နားမလဲပါ။ဘယ်တော့မှလည်းနားလဲချင်မည်မဟုတ်။ဒီယရနာတွေကိုကျွန်တော်မမတ်ပါ။တိရဏာတွေထက်တံပိုးကြီးရာကိုပင်ကျွန်တော်ကစွန့်လိုက်ရပြီမဟုတ်လားဥလေးနဲ့အတော်တို့ကတော့နောက်ဆုံးအချိန်တွင်တုံ့ပြန်သောမေတ္တာတကားမေတ္တာစကားကိုဆိုခဲ့ပါ၏ဥလေးကမေးသည်မောင်လေးလိုက်မက်ထရစ်အောင်တယ်မဟုတ်လားအောင်ပါတယ်မင်းတက္ကသိုလ်သွားပါတို့များထားပေးမယ်အတော်ကလည်းကောင်းကြီးပြ၏ကျွန်တော်ကသာခေါင်းခါ၏တော်ပါပြီဥလေးတို့ပတ်ဝန်းကျင်မှာကျွန်တော်မရှိတော့ရင်အားလုံးအတွက်အကောင်းဆုံးထင်ပါတယ်။ဥလေးနဲ့အတော်တို့ကတယောက်မျက်နှာတယောက်ကြည့်ကြသည်။ပြီးမှဥလေးကရှင်းပြသည်။မောင်လေးလိုက်နားမလည်ဘူးထင်တယ်။မောင်လေးလိုက်နဲ့ဘိုးဘီအခုလိုဖြစ်ခဲ့ကြတာသိတာဆိုလို့ကိုထင်အောင်မလာနုံနဲ့ဥလေးတို့ပေါင်း၄ဦးပဲတည်ကြတာ။မင်းတို့ထွက်သွားတာကအတူတူပဲလို့တို့အဆကမယူဆခဲ့ဘူး။နည်းနည်းမတင်ကြတော့ဖြစ်တော့လေ။ဒါပေမဲ့တို့စုံစမ်းစဉ်ကတင်းမောပေါ်မင်းတယောက်တည်းတက်သွားတာ။ဝွေမပါဘူးမိရထားနဲ့တက်တက်ထွက်သွားတယ်ထင်တယ်ဒီစေးုံပေါ်ရောက်မှအဖြစ်မှန်တို့သိကြတာဒါကိုလေတို့အခုဒီအုပ်ဆိုင်ထားတယ်ဒီတော့ပုံနေမြဲကြာနေမြဲအင်တရီလည်းမပြတ်အောင်မင်းရှိရေးလည်းကောင်းအောင်တက္ကသိုလ်ကိုဆက်သွားပါဦးလေးစေတနာနဲ့ပြောတယ်ဦးလေးနဲ့တတော်စေတနာကိုကျေးဇူးတင်ပါတယ်ဒါပေမဲ့ဇက်လန်းတစ်ခုကပြီးသွားပြီဇက်လန်းတစ်ခုပြီးသွားရင်ဖြီးဖုံးကားကိုပြပြတက်တက်ချလိုက်တာပဲကောင်းပါတယ်ဦးလေးရဲ့တစက်ပြောင်းပြီးကျွန်တော်ကပြရစီတော့ဥလေးတို့နားလည်နိုင်မှာမဟုတ်ဘူးကရတာကကျွန်တော်ဆူရတာကကျွန်တော်ငိုရတာလည်းကျွန်တော်ဒီဇက်လန်းကိုရင်မကဘူးဒီဇက်ခုံနဲ့ဒီအခင်းချင်းကိုပါကျွန်တော်မုံပါပြီခွင့်လွတ်ကြပါတော့ဒီလိုပင်ကျွန်တော်ဘက်မှပြည်ဖုံးကားကိုလုံလုံကြီးချပြလိုက်ခဲ့သည်သူတို့ဘက်မှလည်းဇွတ်မတိုက်တွန်းလာတော့သူတို့လည်းသူတို့ဇက်ခုံမှာသူတို့နီးနေသူတို့ဇက်လန်းစ်ကိုကကျင်ရှာပုံရသည်တက္ကသိုလ်တော့ကျွန်တော်ဖာသာကျွန်တော်သွားပါသည်။သွားရသည်ကနှစ်ချောင်းရှိသည်။တစ်ချောင်းကပညာလိုချင်၍ပါ။တစ်ချောင်းကနေစရာလိုချင်၍ပါ။အဲ့တလုံးကနေနိုင်ရန်အဲ့ဤတော့ကကျွန်တော်မှမရှိပါ။ရှိရင်တောင်မှတရက်တော်လမ်းမအိမ်တွင်ကျွန်တော်ဘယ်ပုံဆက်နေနိုင်ပါမည်နည်း။မမဝေမရှိတော့တဲ့ဒီအိမ်တွင်ဆက်နေပါကဒီအိမ်သည်ကျွန်တော်အတွက်နေဆံ၍ညခံ၊သို့မဟုတ်ညဆံ၍နေခံ၊သို့မဟုတ်နေရောညရောခံရသည့်ဆံရမှုကင်းတော့ငရဲပုံတစ်မျိုးသာဖြစ်ချိန်မီဇူလိုင်လဆန်းတွင်စားဆိုတော့မဂ္ဂဇင်း၌ဝိထုပါလာတော့ကြောင့်တက္ကသိုလ်ဝင်ခွင့်လည်းမှီသေးသည်ငွေလည်းရှိသည်တက္ကသိုလ်တွင်ဥပစာတန်း၌ကျွန်တော်ကစိတ်ကြိုက်မြန်မာစွာတမိုင်းနှင့်တက္ကဗီဒာဘာသာတွဲကိုယူသည်စကိုင်းကြောင်ဆောင်တွင်နေ၏တက္ကသိုလ်တွင်မှတ်ပုံတင်တော့မိဘမရှိလျင်အုတ်ထင်းသူတူကိုဖော်ပြရသည်ကျွန်တော်မှာကတခြားအုတ်ထင်းသူပြရစရာမရှိဒီတော့စာဆိုတော်မဂ္ဂဇင်းစာတီးအဖွဲ့ဝင်ဥုံတော်နှင့်ဇနီးတော်ဖြူဖြူတို့ကိုပင်ကျွန်တော်အုတ်ထင်းသူအဖြစ်မှတ်ပုံတင်လိုက်သည်ဆရာဥုံတော်သည်အမှန်ပင်ကျွန်တော်ဘဝအုတ်ထင်းသူလည်းဖြစ်သည်မမဝေနှင့်ကျွန်တော်ဖြစ်ခဲ့သည့်ဇလန်းကိုဆရာဥုံတော်မသိပါကျွန်တော်ကလည်းအသိမပေးပါဆရာအမြင်မှာကကျွန်တော်သည်ချောင်းသာမှမိဘမဲ့ကိုထူးကိုချွန်လူငယ်တူတလောက်ပဲဖြစ်သည်စပိနေဝင်စားတဟုန်ထိုးကြော်ကြားလာသူတရားအနေနဲ့စာပေလောကကိုနားလေသောအုတ်ထင်းသူတို့အမှန်လဲလိုအလား၏စာအုပ်ထုတ်လုပ်ငန်းဟူသည့်စီးပွားရေးလုပ်ငန်းဖြစ်သည့်စီးပွားရေးလုပ်ငန်းဟူသည့်နှင့်တပြိုင်နက်ဝိသမလောဘသမားတို့ခင်ခဲသည့်စာရေးဆရာတယောက်အတွက်သူတို့၏ညွတ်ကွင်းအမျိုးမျိုးညှင့်နီးအတွေ့အတွေ့ကောင်းပုံဖြန့်နီးအဖုံဖုံကိုတည်ထားမှဖြစ်မည်မဟုတ်ကနမဲကြီးထမင်းငယ်လည်းဖြစ်တတ်သည့်နမဲကြီးနိုင်လျက်နှင့်ပလက်ဖောင်းအဟောင်းစည်းတွင်တိတ်ခါအချခင်ခြင်းလည်းခံရတတ်သည့်အနုပညာကိစ္စကဒုတိယပက်ဆန်ရာကြီးကပထမဟူသောရုပ်ရှင်လုပ်ငန်းသမားနှင့်ဆက်ဆံရပြီဆိုလျင်ပိုကြောက်ဖွယ်ကောင်းတော်၏။စာရေးဆရာကိုနိုင်ကလည်းမှားတတ်သည်။ငါနာမည်ကျော်သည်ငါလှုပ်ချင်သလိုလှုပ်မည်။ဒီမာနမျိုးကလည်းဝင်တတ်၏။အုံနာကိုဆက်ဟုထင်ပြီးဝတ္ထုတွေကိုဆက်နှင်လက်ထုတ်တကယ်တို့ထုတ်ချင်လဲထုတ်တတ်သည်။ပြည်သူချင်းမှတင့်တယ်ရသောကိုယ့်ဝတ်ဖြစ်ကိုကိုမေ့ပြီးပြည်သူအထင်သေးသောအပြည့်အမူအပြောဆိုအနည်းအထိုင်ဒါတွေကိုလှုပ်မိတတ်သည်။ထဝခါမျိုးတွင်ပြည်သူကတန်ခတ်တတ်သည်ပြည်သူတန်ထီပြီဆိုလျင်နလန်ထူရေးကမလွဲကဲနိုင်သူလဲဝေးတတ်သည်စာရေးဆရာဘဝဟုသည်လွတ်လပ်သည်ဟုဆိုကြသည်မှားလေစွာစာရေးဆရာဟုသည်မလွတ်လပ်ဆုံးသောလူဖြစ်၏
အကြောင်းကသူ့ကိုပြည်သူကပိုင်သည်စာပေကဘာဥကရေကသူသည်ပြည်သူပိုင်ဖြစ်သည်ပြည်သူပိုင်ဘဝသည်ပင်သူ့ဘဝအာမခံချက်ဖြစ်သည်ဆရာဦးအောင်တော်၏အောက်ထိန်ညွန်ပြမှုကြောင့်ကျွန်တော်သည်ဆောင်ရမီတို့ကိုတည်တဲ့ကဲ့သို့ရှောင်ရမီတို့ကိုလည်းနားလည်လာသည်ဒီတော့စာပေလောကမှာကျွန်တော်ဘဝလေးဖြောင့်ဖြူးတာရပါ၏ဆရာဦးအောင်တော်ကညတိုင်းရွှေတကုံဖျားတက်သူဖြစ်သည်ပတိလဲစိတ်သည်တရားလဲထိုင်သည်ကျောင်းစာနေလျင်သို့မဟုတ်စာရေးရန်မရှိလျင်စနေနေ့တနင်္ဂနွေညတိုင်းကျွန်တော်လည်းဖျားတက်ပြီးဆရာနှင့်ဆောင်၏အင်္ကာတောင်းမှာပင်ဆုံးကြပါ၏ဖျားဘော်ကလည်းလူဆောင်ပြီးအလျှောက်လေးသာစီပွားရေးစီပွားပြက်ရောင်လလဲတွေလည်းရှိသည်နိုင်ငံရေးတင်ပေါ်ပြက်ပြီးတောင်းတင်နေသူတွေလည်းရှိ၏ဘိုးတော်ဘွဲခံပြီးခက်တီတီတောင်းစားနေသူများလည်းရှိလေသည်စရက်တစ်ခုမှဘိုးတော်ကမင်းသားချော်ချော်သည်အမျိုးသမီးပရိသတ်ကြီးသည်သူ့ကိုင်းစီမြင်ကအရမတော့ရမိမတော့ကာယကံရှင်သဘောတူလျင်ပါရမီဖြည့်ပဲ့အရှိအဖြစ်ခြိုက်သမျှယူနိုင်သည်အခြားစီရတစ်ခုမှဘိုးတော်ကမဟုတ်စိတ်ကျင်ဆွဲစုပ်ပြက်ပြက်လူကလည်းခက်ကုတ်ကုတ်ဥပရိယုတ်လည်းမရှိလားသူကိုင်းစီမြင်ကမိမမပွေရအရတော်ခြိုက်တဲ့လောက်တော့ဒူးစရိုက်ဆယ်ပါးတွင်အရတော်ချင်းမပါဟုသတည်းစီးပွားအဖြောင်ဆုံးဘိုးတော်တို့ကကတော့ပွဲနှင့်အလုတ်ဖြစ်နေသူသည်သူကဂူတစ်ခုကိုအပိုင်စားထားသည်သူ့ဂူတွင်၌ဖျားရီရှိ၏စီကကုကွယ်သူတွေအတွက်သူကကရော့ဝဲစီရင်ပေးသည်ကရော့ဝဲတွေကသူ့ထံတွင်အစင်းသင်းရှိသည်ကရော့ဝဲတစ်ပွဲကိုငွေ30ပူဇော်ရသည်သူကမှကန်ထရိုက်တွင်သူထံမှရာသီမရွေးကရော့တစ်ပွဲ6ချက်ပုံတင်နှုံးနှင့်ယူသည်ထိုးပိုးတော်သည်အခါအားလျော်စွာနေကတိုင်းရှိသည်ဟုမွန်းတဲ့ချိန်တွင်တမန်တလင်းမှပက်လက်လန်၍နေကိုရှုပြတတ်သေးသည်သူထက်ကဲရွှေပြည်ဆိုသောဘိုးတော်တို့ရှိလေသေး၏သူအပိုင်စားသောတိုက်ခန်းနေရန်ပေါ်တွင်အင်္ဂလိပ်အခရာဖြင့် CBD ဟုရေးထားသည့်အရှိအကောက်က Chief Bodor ဘိုးတော်ကျော်ဟုသတည်း Chief Bodor သည်အစဲတန်၏ရရဆက်ဆက်ပက်ပက်ဆက်ဆက်ကန်းကုံအောင်ညစ်ပတ်စွာဆဲတတ်၏နိုင်ငံရေးစကားလည်းပြောသည်အင်္ဂလိပ်စကားနှင့်စာလဲတတ်သည်စီကတ်ကွယ်ကွယ်သူတို့ထံမှလက်သက်ပကအပြင်နိုင်ငံခြားသားကဘာလက်သမားအမွေအစားများကိုဖျားလှည့်ပတ်ရှင်းပြပြီး Torres Guy ခရီးသည်ရှိဆောင်အဖြစ်တကြတပြားနင်းများမဆို Chief Bodor လက်ခံရရှိသည်တားတန်ရောစဉ်သမီးတန်ရောစဉ်မယားတန်ရောစဉ်ဖြတ်ကတရားထုတ်ရင်ဖျားပေါ်တွင်အေးအေးဆေးဆေးနေသူအများလည်းရှိကြ၏ညကျန်းခါအိမ်မလာပြီးနှိမ့်စာတူဝအတိတ်ထံမပြတ်စီပဲပတိစိတ်သူတရားထိုင်သူတွေလည်းများလာပါ၏ပတိစိတ်တရားထိုင်ရန်အကောင်းဆုံးနေရာကအထက်ပြည့်စံဖြစ်သည်အထက်ပြည့်စံစီမိမတခွင်မရှိယောက်ျားတိုင်းလည်းမတရကောပကအဖွဲမှထုတ်ပေးထားသောခွင့်ပြုလက်မှတ်ရှိသူမှသာတက်ရသည်ဆရာဦးအောင်တော်၌ယင်းလက်မှတ်ရှိ၏ဆရာနှင့်ကဲ၍ကျွန်တော်လည်းတက်ခွင့်ရသည်ရှင်ပြန်တော်ဘောသာရောက်ဖူးသူများကရွှေတကုံစီရီတော်ကြီး၏အောက်ခြေပက်လေတွင်စီရီလေးတွေဝိုင်းနေသည်ကိုသာတွေ့ရမည်တတ်မှတ်ထားသောလေကားမှအဆောင်ဖျားရဲကိုလက်မှတ်ပြပြီးတက်သွားလျင်ရှင်ပြန်တော်အထက်တဆင်းမြင်သောအထက်ပြည့်စည်ံစီရောက်သွား၏အထက်ပြည့်စည်ံသည်များစွာကျယ်ဝန်းသေး၏ရွှေတောင်ရွှေပုံကြီးအခြေအစစ်လည်းဖြစ်၏ထိုင်ရာမှဖူးမော်လိုက်လျင်ဤလူလောကတွင်ဘယ်မှမှမတွေ့နိုင်သောကြီးမားလာသည့်ရွှေတောင်ရွှေပုံကြီးကိုရှင်သန်အံ့ဩဖွယ်ရာဖူးမြင်ရသည်ရွှေတောင်ရွှေပုံကြီးအခြေရင်းတွင်ထိုင်ရသောအရသာကပင်ထုကဲလာ၏။ရောင်ပြန်ဟက်လာသောရွှေရောင်တို့ကြောင့်မိမိကိုယ်လည်းဝန်းပီသည်အတူမရှိသောကျက်တီတော်နှင့်ပြည့်စုံသောတတ်တော်ထင်ရှားဖျားရှင်ကိုတော်မြတ်ကြီး၏ရှေ့တော်မှရောက်နေပြီးတကယ်သို့လည်းခံစားရသည်အရဟံအစရှိသောကိုဘာတော်ကုံတော်မြတ်၏တကူရှိန်သောအာနုဘော်တို့သည်မိမိတကူလုံးစီစိတ်ဝင်ပြန့်နှံ့ထွန်းတောက်လွမ်းခြုံစိုးမိုးကုန်ပြီဟုလည်းတဒါပိတိအရှိကြီးရှိရသည်။အော်ချမ်းသာစွာအော်အင်းငိမ့်စွာအော်ပေကင်းစွာရွှေတောင်ကြီး၏အခြေတွင်ကျွန်တော်ကကမ္မထန်ထိုင်သည်ပျောက်ခဲ့သောဝတိတော်ကိုပြန်မွေးယူရသည်ဆိုစကားလည်းရှိလေသည်တရားပျောက်ကကုမာရှာတရားရှာကကုမာတွေကျွန်တော်မှာတရားပြောက်၍ဒုက္ခလတ်လာကြီးရောက်ခဲ့ရပြီယခုတော့ပျောက်သောတရားကိုကိုမာပင်ပြန်ရှာရသည်ရှာပြန်တော့လည်းတရားကိုတွေ့သည်ပူဇာခတ်တဲ့ပူဇာရီမကုံမငိမ့်နိုင်စေနေသာထိုင်သာရှိအောင်တရားကိုတော့ကျွန်တော်ပြန်တွေ့ပါ၏ကုကိစ္စကိုပြီးကြသောအခါဆရာဦးအောင်တော်နှင့်ကျွန်တော်တို့သည်အင်္ကာတောင်း၌ပြန်ထိုင်ကြသည်အထက်ပြည့်စံမှာကစကားပြောခွင့်မရှိလလဲတာ၍ရာသီလဲကောင်းသောညမြို့၌ကျွန်တော်တို့သည်လရောင်ပြုတ်ပြတ်သောညောင်ပင်အောက်မှညတန်နဲ့သည့်အထီးစကားပြောကြ၏ကိုလေးလိုက်ငငယ်ရှိသေးတယ်ဘာလို့ကမ္မထမ်းထိုင်တာလဲ
ဒါတော့ကို့အကြောင်းနဲ့ကို့ပေါ်ဆရာရေဘလို့လဲအသေးမှတန်ရရဘူးလို့ကုစားနေတာလားမဟုတ်ပါဘူးဆရာရေကျွန်တော်ကငဲကလေးကထိုင်တာနေပါဦးဆရာလည်းအဖိုးကြီးမဟုတ်သေးပါဘူးဘာလို့တရားထိုင်ရတယ်လဲအေးကျွန်တော်ကအစကတရားရှာတာမဟုတ်ဘူးတကိုးရှာတာဘလို့ဆရာစိတ်တကိုးကြည့်အောင်တမထနီးတွေရှာပြီးတမထရေးကြည့်လောက်တာဘာလို့ဆရာကတကိုးရှာခြင်းရတာလဲလောကကြီးကိုပြုပြင်ခြင်းလို့ပေါ့ကျွန်တော်ကတော်လန်ကြီးမှလည်းပါဘူးတယ်ចောင်းသားကောင်းဆောင်လည်းလုပ်ဘူးတယ်ကားစပယ်ရာလည်းဖြစ်ဘူးတယ်လက်ဝဲသမားရောင်ရောင်လည်းចောင်းဘူးတယ်တလောကလုံးကိုငါပြုပြင်လိုက်ရင်ရမှာပဲလို့ဘဝင်ကင်မှုတယ်တစ်ချိန်ကဆိုတပြည့်လုံးမတူမှမကောင်းဘူးငါတယောက်တည်းကောင်းတယ်လို့တောင်ထင်ဘူးတယ်အဲ့ဒီမာနလေးရှေ့ဆောင်ပြီးတကိုးရဖို့တမထလုပ်ခဲ့တာပေါ့ဆရာယောဂကျမ်းကြီးဖတ်တာကျွန်တော်တွေ့တယ်ဘလို့နေလဲဆရာအစားကတော့အထင်ကြီးတတ်တာပါတကယ်တော့သူခင်များများဟာစိတ်နဲ့စိတ်တိတ်တောင်ခွဲခြားမသိရှာကြပါဘူးစိတ်တသိဆိုတာရှိမှန်းတောင်မသိကြပါဘူးခဏိကသဘောတန်တတိသဘောပြစ္ဆယသဘောတွေမသိတော့ခင်များများချလဲလဲပါပဲဣတရတို့ဇီဝတို့ပဂတိတို့ဆိုတဲ့စကားတွေနဲ့နဗန်းလုံးနေရှာတာအခုကျွန်တော်ဓာတ်တွေရက်လိုက်ပါပြီဝိပဿနာပဲဆက်အားထုတ်နေတယ်ဒါထက်ကိုလေးလိုက်တစ်ခါတစ်ခါထိုင်ရင်တော်တော်ကြာတယ်နော်မညောင်းဘူးလားမညောင်းပါဘူးဆရာကိုလေးလာရင်ဝေဒနာလွန်အောင်ရှုတတ်တယ်ပေါ့ဟုတ်လားဆရာဘာကိုဆိုလိုတာလဲကျွန်တော်ကကြကြထိုင်ရင်ညောင်းလာတယ်ကြိုက်ခဲလာတယ်အဲ့ဒါတွေကိုရှုရှုဆိုလို့ရှုတာပဲမရဘူးညောင်းတာကညောင်းတာပဲကြိုက်တာကကြိုက်တာပဲဝေဒနာကိုရှုလို့မရဘူးကျွန်တော်ကဒီဝေဒနာကိုမရှုဘူးကျွန်တော်ရှုတာကထွက်လီဝင်လေးပဲထွက်လီဝင်လေးဆိုတာကာယပဲပုတ်တိတိကြကြဆိုရရင်ကာယသင်္ခါရပေါ့အဲ့လိုရှုတာကိုကာယ ानु ပတ္တနာတတိပဋ္ဌာန်လို့ပါဠိတော်ကခေါ်ပါလေဝေဒနာရှုတယ်လို့ဆရာကပြောတော့ကျွန်တော်နားလည်တယ်ဝေဒနာ ानु ပတ္တနာအကြောင်းနည်းနည်းပြောပြခြင်း ਨੇ လှုပ်ဆမ်းပါဦးအာနာပါနတတိကမ္မထံစီးဖြန့်တဲ့အခါမှာဝင်လေထွက်လေဟာတဆင့်ပြီးတဆင့်တိမ်မွေ့သွားရတယ်ဘလောက်ထိတိမ်မွေ့သွားသလဲဆိုရင်ဝင်လေထွက်လေဟာပျောက်ပြီးချုပ်သွားတဲ့အောင်ထင်တတ်တယ်တကယ်တော့မချုပ်ပါဘူးဝင်လေထွက်လေချုပ်သွားတယ်ဆိုတော့ပုံကောက2မျိုးပဲခုနှစ်မျိုးပဲရှိတယ်ကိုကဒီထဲမှာမပါသေးဘူးဝင်လေထွက်လေကတိမ်မွေ့လွန်းပြီးကိုတတိကအာသေးလို့သာချုပ်တယ်ထင်တာမချုပ်ပဲချုပ်တယ်ထင်ရင်လမ်းလွဲသွားတတ်တယ်အန်ရီတစ်ခုပေါ်ဆရာရေဒီတော့တတိကိုပြန်ထင်ရှားအောင်လုပ်ရပါတယ်ဆရာရေတတိနဲ့သာပြောနေကြရတယ်တတိဟာလည်းမလွယ်ဘူးအစင်းစင်ပဲအေးဗျကျွန်တော်လည်းအဲ့ဒါရိမ့်မိတယ်လို့လို့ပဲတခါအင်မတန်တိမ်မွေးတဲ့ထွက်လေဝင်လေကိုရှုရင်လူရောစိတ်ပါပေါ်ပါပြီးအင်မတန်ချမ်းသာတဲ့အရာတာကိုခံစားရတတ်တယ်တချို့ဆိုရင်အဲ့ဒါလေးနဲ့တင်းတိမ်ကျဉ်တဲ့နေတတ်တယ်ပီတိနဲ့ပမောစာဖြစ်နေတတ်တယ်လို့ဆိုရဲပီတိဆိုတာကနှစ်သက်ခြင်းပါပမောစာဆိုတာကဝမ်းမြောက်ခြင်းဟုတ်တယ်ဗျအမြဲတော့မဟုတ်ဘူးကျွန်တော်လည်းကြုံဘူးတယ်အဲ့လိုဖြစ်ရင်ဘာဆက်လုပ်ရမှမသိတော့ဘူးပါဠိတော်ကတော့ရှင်းပါတယ်အဲ့လိုဖြစ်လာရင်ပိဋိပတိတံဝေတိပိဋိသဘောကိုထင်ရှားအောင်တတိထားပြီးဝင်လေထွက်လေကိုဆက်လုပ်အားထုတ်ရတယ်နှစ်သက်ချင်းဝမ်းမြောက်ခြင်းတွေဟာထင်ရှားလာတော့အဲ့ဓာရီကိုခံစားနေရတဲ့ဝေဒနာသဘောကပေါ်လာတယ်ဘာဝေဒနာလဲဆိုတော့ဒုက္ခဝေဒနာပဲပေါ့ဒီတော့တခါဒုက္ခပတိတံဝေတိတဲ့ဒုက္ခဝေဒနာကိုထင်ရှားအောင်တတိထားပြီးရှုရပြန်တယ်ထင်ရှားပေါ်လာတဲ့အဲ့ဒီဒုက္ခဝေဒနာအပေါ်မှာအနိစ္စဒုက္ခအနတ္တအနေနဲ့ရှုရင်ဝေဒနာနုပတ္တနာတတိပဋ္ဌာန်ဖြစ်သွားတယ်တဲ့အင်မတန်တိမ်မွေ့ပါတယ်ဆရာဟာကိုလေးလိုင်ကတဲဟုတ်ပါလားအတော်အလုံးလုံးဖူရင်နဲ့တူတယ်ကျွန်တော်ကိုတိတ်အထင်မကြီးပါနဲ့ဆရာဘာပြုလို့တော့ဆရာကောင်းများကျေးဇူးကြောင့်တည်တင်းသမျှတော့ကျွန်တော်သိပါတယ်ဒါပေမဲ့သိတာကတခြားခရီးရအောင်ကျင့်နိုင်တာမကျင့်နိုင်တာတသက်မကျင့်နိုင်သေးတော့လေကျွန်တော်ကနေရာမှာထလာ၏ကဲဆရာကြီးပြန်ချဆိုတိထက်ညနေရင်ကားမရှိပဲနေလိမ့်မယ်ဦးအောင်တော်ကလည်းအင်းဟုတ်ပါရဲ့ဆိုပြီးနေရာမှာလိုက်ထား၏ဆောင်းတန်းစီလျှောက်လာကြ गाय ဦးအောင်တော်ကမေး၏ခမရအခုဘာရေးနေလဲဆရာနဲ့ကျွန်တော်တခါတိုင်ပင်ထားတယ်လေဩစစ်အတွင်းကရိုးမဇလန်းဟာလားဟုတ်တယ်နာမည်ကိုရိုးမလို့ပဲကျွန်တော်တော့ပေးခြင်းတယ်
အေးဗျာကောင်းတယ်အခန်း24ကျဲမကြွေသောညများစိတ်တစားလွင်ပြင်လွန်တီပြစ်စင်ယိုမတကူးလေလင်မုံမြူလွန်တော်အေးရာဦးတာ၍ဝေးရာစီကိုပါတငယ်ချင်းမတ်ဆန်တာကျွန်တော်ဝိထုအမိများဖြစ်ပါသည်ဆက်နေလက်ထုတ်တကယ်သူမဟုတ်တော့လဲတနေ့လျင်နှအုပ်နှုံးများကျွန်တော်ရေးခဲ့သည်တီထက်နေရေးပြန်တော့လေပရိသတ်နဲ့အဆက်ပြတ်တတ်သည်ဆိုကြ၏တငယ်ချင်းမဆန္နာကကျောင်းသားဘဝနှင့်ကျွန်တော်နောက်ဆုံးရေးခဲ့သောဝတ္ထုဖြစ်ပါ၏အကြောင်းမှာထို2နှစ်ကျွန်တော်ဖွဲ့ရသောကြောင့်ဖြစ်ပါသည်ငယ်စဉ်တုန်းကဝိဇာတန်းတွင်မြန်မာစာပေပါဠိစာပေအင်္ဂလိပ်စာပေယူမည်ဟုစိတ်ကူးယဉ်ထားတော့လေတကယ်တမ်းကျတော့အင်္ဂလိပ်စာပေနိုင်ငံရေးသိပ္ပံနှင့် philosophy ကိုတသနိကဗီရကိုယူခဲ့သည်မြန်မာစာပေနှင့်ပါဠိစာပေကိုအထင်ကြီးနှစ်သက်သည်မှန်တော်လေကိုခံလေးကရှိထားနေပြီဖြစ်သည်ကိုမတက်သေးသည့်စာရေးဆရာဘဝ၌အတုံးဝင်မြည်ထင်သောဘာသာများကိုတမင်ရွေးယူရခြင်းဖြစ်လေသည်စာရေးဆရာဟုသည်တမိုင်းနိုင်ငံရေးသိပ္ပံနှင့်တသနိကဗီရကိုခြေခြေမြင့်မြင့်လေးနားလည်ထားတင်သည်ဟုကျွန်တော်ယူဆပါသည်တာရေးဝေးရာစီကိုပါဝိထုမစာပေလွင်မော်စာပေနှင့်ကျွန်တော်ဆက်ဆံသည်လွင်မော်စာပေမှဥထင်ပေါ်သည့်မော်ကုံးဝင်တုံးစင်ရသောရဲဘော်ဟောင်းကြီးတို့ဖြစ်သည်ကရီတီပီရဲဘော်စိတ်ရှိ၏ရှူတာပွင့်လင်း၍နှလုံးဖြူသည်သူတိုင်မှစာအုပ်ကိုလည်းပလက်ဖောင်းပေါ်အရောက်မခံသောထုတ်ဝေသူဖြစ်လေသည်ဥထင်ပေါ်နှင့်ပတ်သက်ပြီး29လမ်းတိုက်တလုံးတွင်အလဲထ၌ကျွန်တော်နေရန်အခန့်တခန့်ရသည်လင်ကွန်မယားနေနိုင်သောအခန့်ဖြစ်ရာကျွန်တော်တယောက်တည်းအတွက်ကောင်းစွာကျေဝန်းလှလက်သည်အနောက်ရှက်မရှိဘဲကောင်းစွာစာရေးနိုင်သည်ကမ္မထန်ထိုင်နိုင်သည်အိတ်ချင်သည့်အချိန်အိတ်ထခြင်းသည့်အချိန်ထကိုယ့်အချိန်ကိုယ်အစိုးရ၏ကျွန်တော်နှင့်ကျွန်တော်ခေပြိုင်စာရေးဆရာတို့ကစာပေခေတ်ကောင်းကိုမှီကြသူများဖြစ်ပါသည်ယခင်ကနှစ်ကြက်တန်ဝိထုအုပ်ရေ2000ကုန်လေးဝန်တာရသည်ဆို၏5000ကုန်လေးစံချိန်ကျိုးသည်ခေါ်ကြ၏ကျွန်တော်တို့ခေတ်တွင်ကစာဖက်ပြိသက်တိုးပွားလာသောကြောင့်5ကြက်တန်ကိုပင်တောင်းကျော်ရိုက်လာရပြီးရှေးမြင့်၍ကြာတင့်သည်ပြည်သူများစား၍စာရေးဆရာတို့အခြေမြင့်ရသည်ကျွန်တော်ဝိထုများသည်အလွမ်းပတ်ရိုင်သောဝိထုများဖြစ်ကြသည်အလွမ်းတက်ခံကရှိနေသောကြောင့်အလွမ်းတွေရေးမိသည်မှမဆန်းတွေ့ရတွင်စာရေးတက်ရလာသောအခါဥတီချက်လေးပြောင်းလာ၏ကဘာကျော်ဝိထုရေးဆရာကြီးဟဲမင်ဝေးသည်ကြံတန်ရက်ဆက်မှုအကြောင်းဝိထုတွေကိုရေးသည်မူလကကြံတန်ရက်ဆက်မှုအကြောင်းကိုရေးယုံတက်တက်ရေးခဲ့သည်နောက်တော့ကြံတန်ရက်ဆက်မှုတို့၏အကြောင်းခံတရားကိုတုံးသက်ဆင်ခြင်၍ရေးလာသည်ဆို၏ကျွန်တော်လည်းမူလကတော့လွမ်းဖွယ်ရာကိုလွမ်းဖွယ်ရာတက်တက်ရေးခဲ့မိသည်နောက်တော့လွမ်းဖွယ်တို့၏အကြောင်းခံတရားကိုကြိုးစားပြီးတုံးသက်ဆင်ခြင်၍ရေးသည်အကြောင်းခံတရားကိုနှစ်ပါးသောဌာန၌ကျွန်တော်ကတွေ့သည်တဌာနကဝိသမလောဘလွန်သောလူနေမှုစနစ်ဖြစ်သည်တဌာနကလူ၏စိတ်တရံမှအဝိဇ္ဇာနှင့်တဏှာဖြစ်လေသည်ကျွန်တော်၏ဝိထုများတွင်ယင်းအကြောင်းခံတရားနှစ်ပါးကိုတတ်နိုင်သလောက်ကြိုးစားတင်ပြသည်ဒီနေ့တုန်းကပထောက်ပင်ကြီးတပင်အောက်သို့မမျောလင့်ပဲကျွန်တော်ရောက်သွားခဲ့သည်ကျွန်တော်ဆရာကတိကတူကအင်းရရိတ်တာလန်တွင်နေသည်ကိစ္စတစ်ခုကြောင့်တွင်နေတွေ့ပြီးကျွန်တော်ပြန်လာခဲ့သည်သူအိမ်ကြောပတ်မှနေ၍ဖြက်လန်းအတိုင်းပြည်နှင့်တကောင်းចောင်းဆောင်များစီကျွန်တော်လျှောက်လာခဲ့သည်ဒီចောင်းဆောင်များကိဝါမှာအင်းစိန်ကစီရန်ဖြစ်သည်အချိန်မှတကြံပြီးစားဖြစ်၏ BOC ကောလိပ်ရှိအရောက်၌ဗရောက်ပင်ကြီးကိုကျွန်တော်ဘွားဘွားတို့မိတော့၏ဩပင်လုံးကျွတ်တောင်ဗရောက်တွေထင်ထင်ဝင်းနေလေသည်တကားဗရောက်တစီ၆ခံရလေသည်ဟုတော့မဆိုလိုပါတို့ရရဲလှိုင်းထားလှောက်ရှားသောယင်းနှင့်မူပထောက်ပင်ကြီးကိုရက်ငေးကြည့်မိသည်တက္ကသိုလ်နယ်မြေမှာကပထောက်ပင်တွေပေါ်လာသည်သူတစီပထောက်ပင်အများစုကကပ်ပလီပထောက်ခေါ်မွေးစားထားသောပထောက်ပင်တွေဖြစ်သည်သူတို့ကမိုးဖြန်ဖြန်ရွာသောဇူလိုင်လတွေတွင်ပွင့်ကြသည်နှစ်ဦးမင်္ဂလာတင်းကြံအခါပွင့်သောပံမဟုတ်လေတော့သူတို့ကိုဘသူကမှမျက်မျက်နှာနှာတန်ဖိုးမထားကြယခုကျွန်တော်ရှိမှပထောက်ပင်ကြီးကမြန်မာပထောက်ပင်ကြီးဖြစ်၏အိုလဲအိုမင်းသည်မြင့်လဲမြင့်မာသည်ပင်ဟိုကြီးဖြစ်တော်လဲတနစ်မှတခါသူ့ဓမ္မတာမှုကြိုင်စွာလိုင်းစွာမချမ်းမချွင်းထိမ့်ထိမ့်ဝင်းအောင်ပွင့်ပြနေရှာသည်ပန်းချစ်သူတက္ကသိုလ်လှပြူပြူတို့ကယခုဒီမြေမှာမရှိကြပြီရှိကြရင်တော့ဒီပင်အိုမအလှပန်းကိုတူတူကောင်းမှဆင်မြန်းကြပေမည်ယခုအချိန်မှာပင်တပါးသောမြေ၌တပါးသောအပင်ဤဗရောက်ပန်းတို့မှသူကလေးတို့ဤကိတာအိုမတင့်ထူနေကြမည်ထင်သည်အိုဒီပင်အိုကတော့မျက်နှာငယ်ပါသူ့ပွင့်ပန်းကိုဆင်မြန်းမိသူကင်းပြီးသည်တတော်ကြတော့ဗရောက်ရွှေမြေမာခရသည်တနည်းတွင်တလတွင်တရက်ပွင့်ပေးလေလျက်စင်သူမဲ့သောမြေထက်ဝဲမျက်နှာငယ်ဆက်သိမ်းရှာရမည်ဒီပင်အိုမျိုးနှင့်ဒီမျက်နှာငယ်အလှပန်းမျိုးတို့သည်ကဘာမြေဝဲမရင်မတွက်နိုင်အောင်ရှိပေလိမ့်မည်ဒီလိုပင်ကိုမြတ်တာဗရောက်လာကိုက
ကိုခန္ဓာမိုးပြမြေကြအထိကိုရင်မသာတိမ့်စီသွားယူရသူတွေလည်းဒီကဘာမြေဝဲမရင်မတွက်နိုင်အောင်ရှိကြပေလိမ့်မည်။အတိတ်ရိပ်ဒီလည်းကျွန်တော်ပြစ်ဆုံးပံမှာညွတ်ညွတ်မိုးလာသည်။အော်မစင်ကြီးရင်လှပင်မဲမှာမာလာတုံးတီတို့ဘဝမှာဘရောက်တုံးပေလိမ့်စတုံးနောင်မပြင်းနဲ့။အော်ဒီတော့ငါဒီကဘာကိုဆက်တာဆက်သည်ဘဝမှာဘရောက်ပွင့်စေလတ်တာစေပါ။ယခုတော့ဘရောက်လဲတုံးလလဲပုံပြီ။မမဝီရဲ့မဘဝမှာဘရောက်လဲတုံးလလဲပုံပါလေပြီကော။အင်းစိန်ပဲဆက်သွားစရာရှိသည်ကိုမသွားတော့ပဲကျွန်တော်ကတိုက်ခန်းသူပြန်လာခဲ့သည်။စာရေးစပွဲမှာကျွန်တော်ထိုင်သည်။အကြာကြီးထိုင်သည်။ကျွန်တော်ရှိမှဖောင်တိန်လဲရှိသည်။စာရေးဆက်ကူဖြူဖြူအလွတ်လဲရှိသည်။ဘာမှတော့ကျွန်တော်မရေး။ကျွန်တော်စိန်မှာရုတ်တရက်တော့ဆက်ကူဖြူအလွတ်ပမာဗလာချီကဲသူဖြစ်နေသည်။တို့ရရင်ကျွန်တော်တကူလုံးကိုတော့ခံစားမှုတိမ်ခိုးတို့တဖြည်းဖြည်းတိုးဝီလွမ်းခြုံလာသည်အတန်ကြာတော့အခါကျွန်တော်ဒီစပွဲထောင်မှာတယ်လီဖုန်းကိုကောက်ကင်လိုက်ဟယ်လိုဥထင်ပေါ်လားဟုတ်ပါတယ်ဩဆရာလားဟုတ်တယ်ဥထင်ပေါ်ဒါတဲ့ဒီလာဆက်မှာဘယ်စာအုပ်တင်နေလဲအင်းမင်းသားအကိုအေးရဲ့စာအုပ်လေစာမှုထုံးစံအတိုင်းနောက်ကျနေလို့တရချမ်းစောနေရတယ်ကြော်ညာဖို့နေရကြံသည်လားရပါတယ်ဆရာဘာဖြစ်လို့လဲဒါဖြင့်ကြောင်ညာထည့်လိုက်ပြာစနောက်ဝိထုအစ်စ်ဟာတကယ်လားဆရာနမေပါတယ်လေဆရာပထောက်ကဲတနှစ်အချစ်ကတသက်တခါပြန်ပြောပါအောင်ဆရာကျွန်တော်ကဥထင်ပေါ်တဲခွေရင်တလုံးချင်းထပ်ပြောပါ၏ပထောက်ကဲတနှစ်အချစ်ကတသက်တခါဒီကဘာလေးကတိတိလေးပါအင်္ဂလိပ်လူမျိုးတို့ဤဆိုယိုးစကားဖြစ်ပါသည်မတွေ့နိုင်မဆုံနိုင်ဟုထင်သူချင်းပြန်လည်တွေ့ဆုံကြလျင်ဒီဆိုယိုးကိုပြုကြ၏ဒီကဘာလေးကတည်တည်လေးပါပထောက်ကဲတနည်းအချစ်ကတသက်တခါဝိထုအမိကရှိသည်ခံစားမှုကိုဇက်လွတ်ပေးလိုက်တော့ဝိထုကလည်းရှိသွားသည်နှစ်လကျော်လည်းအချိန်ယူရရ၏ဝိထုပြီး၍ကောင်းမွန်စွာအနားယူပြီးတော့တနည်းလေတွင်ပန်းဆိုရန်ရှိလွင်မော်စာပေတိုက်သို့ကျွန်တော်သွား၏သူ့စပွဲတွင်စာအိတ်တစ်ပုံကြီးနှင့်ဥထင်ပေါ်အလုံများနေ၏ဆရာစာအမှားစာရေးဆရာကြီးနည်းနည်းဖုံးမပို့ရသေးဘူးဒီနေ့အထိအမှားစာ1000ကျော်နေပြီ2000ကျော်တောင်လောက်ပါမလားမသိဘူး2000ဆိုတော်ပါပြီဗျာတော်တော့တော်ပါပြီဒါပေမဲ့ဆရာဝတ္ထုထွက်တိုင်းကျွန်တော်မှာဒုက္ခတယ်လီဖုန်းကတခွန်ခွန်နဲ့အိမ်ကရှောင်းပြေးနေရတယ်အဲ့ဒီတော့လေဖိုးတင်အေယိုနဲ့အိုရီယန်မှာဘီလီယက်ထိုးမကောင်းဘူးလားထိုးကောင်းတာထက်ဘီယာကပိုကောင်းတော့ကျွန်တော်ဘိုက်ကြီးအေးအေးလာတယ်မဖြစ်ပါဘူးအရက်ဖြတ်ပြီးဆရာဦးနဲ့ကမ္မထမ်းလိုက်ထိုင်တော့မယ်။ထိုစဉ်တိုက်အတွင်းတို့အသားဖြူဖြူလူနှွဲ့နှွဲ့တူဝင်လာ၏။ဟောဒီမှာပြီးပြီပြုတ်ဥထင်ပေါ်ကျွန်တော်ကိုယ်တိုင်ဝင်းယူလာခဲ့တယ်။စိတ်တိုင်းကြပဲပြုတ်။လူရွယ်ကမျက်နှာဖုံးပကြီးစာရွက်ကိုဥထင်ပေါ်အားလှမ်းပေး၏။အတော်ပဲဆရာကြီးငါးချက်တန်လည်းဖြစ်ပြန်အုပ်ရည်လည်း2000ဆိုတော့ကျွန်တော်အစမ်းထွင်လိုက်တယ်။ဆရာဝိထုမျက်နှာဖုံးကိုအခုလစ်တုံနဲ့ရိုက်တယ်လေ။ပတ်စံတော့ပို့ကုန်တာပေါ့။ဒါပေမဲ့ဘယ်သူမှမလုပ်သေးဘူး။ပကြီးဆရာလေးပြောင်းလိုက်တယ်။အော်မိဖွဲ့ပြရအောင်မယ်။ဟောရာကပကြီးတန်းအောင်ဒါကတော့ဆရာလေးလိုက်။ကျွန်တော်တုံလောက်သွားသည်။သူ့သားရီပေါ်အောင်ရဲပြီးကျွန်တော်ထံလက်ကမ်းပေးလိတော့ကိုတန်းအောင်ကိုခိတကြောင်ကြည့်မိသည်။ဆရာရဲ့တိတ်ဝမ်းတာတာပဲ။ဆရာဝိထုမျက်နှာဖုံးဆွဲရလို့ကျွန်တော်ခုံယူမိတယ်။ဆရာနဲ့လည်းတွေ့ကျင်တာကြာပြီ။အကြီးကလည်းဆရာတွေ့ကျင်လို့တဲ့။အကြီးကိုဆရာမှတ်မိပါတယ်နော်။မမိပါတယ်ကိုတန်းအောင်ဥထင်ပေါ်ကကျွန်တော်တို့နှုတ်ကိုကြည့်၍အံ့ဩအံ့ဆို၏လက်စတတ်တော့ဆရာကမင်းပါမဟုတ်ဘူးရွှေကြီးပါတည်နေသလားဟုတ်လားအဲဆိုပါတော့ဗျာကဲပကြီးလဲကြည့်ကြပါဦးပကြီးကတာမန်ကြည့်ယုံနေပဲမြိုင်လာ၏လစ်တိုးဆိုတော့မူလပကြီးမှပဂရီအယောင်တို့ကိုမရွှင်းမပြတ်စေပဲပေါ်လင်စေသည်အယောင်ကိုဆောင်းအောင်တုံးထားပုံကလည်းလှသည်ပွင့်ဝါရီနှင့်ဗရောက်ပင်ကြီးတစ်ပင်ကိုအသားပြီးဆွဲထားသောနှွေရှုခင်းမှာညှိပြပြဝိနေပုံကမကြမ်းအသေးစိတ်ပြေဆုံးတင့်တယ်၏စီပွားဤမျက်နှာဖုံးပကြီးထက်လက်ဆွမ်းပြရှုမြော်ခင်းပကြီးနှင့်ပိုးတူ၏ကိုတန်းအောင်ရေခမားလက်ရာကိုအခုမှကျွန်တော်မြင်ဘူးတာပဲကြိုက်တယ်ဗျာနှွေရတာအပြည့်ပေါ်တယ်ကျေးဇူးပါပဲဆရာကျွန်တော်ကြိုးစားဆွဲထားတာလောက်တမားနဲ့ကျွန်တော်ကခင်လဲခင်တော့နှစ်ယောက်တိုင်မင်းပြီးအကောင်းဆုံးဖြစ်အောင်လုပ်ခဲ့တာပစီကောင်းပေမဲ့ဘလောက်တက်ရင်ခံရတတ်တယ်ဆရာကို့ပကြီးဆွဲပြီးပြီဆိုလွတ်ထားလို့မရဘူ
ဦးထင်ပေါ်ကလည်းဝင်ထောက်ခံ၏မောင်တန်းအောင်ငါစနော့ညီလိုပါပဲဆရာအစကသူ့မျက်နှာဖုံးပကြီလိုင်းကမဟုတ်ဘူးသူ့လိုင်းကတက်တက်ကျွန်တော်အခုအတင်းဆွဲခေါ်လာတာဘယ်နဲ့လဲဆရာချိန်နဲ့တယ်မဟုတ်လားဟာချိန်နဲ့ပါတယ်ဗျာလုပ်ငန်းကိစ္စစကားကပြီးသွားပြီကိုတန်းအောင်ကကျွန်တော်ကိုကြည့်ပြီးပြော၏ဆရာကိုတွေ့ရဖို့မျှော်လင့်မှုဆရာဝတ္ထုမျက်နှာဖုံးကိုဆွဲရတော့ဆရာနဲ့တနည်းတွေ့ရမယ်ဆိုတော့သိတယ်ပေါ့လေအော်ဒါထက်ဆရာဆရာဟိုကဗျာလေးနဲ့ပတ်သက်တဲ့ပကြီဟာလေအဲ့ဒါနဲ့ပတ်သက်ပြီးပြောစရာတွေရှိလို့ကိုတန်းအောင်ကကိုတန်းအောင်ကအဲ့ဒီပကြီဆွဲဖြစ်လို့လားဆွဲဖြစ်တာပေါ့ဆရာဆွဲဖြစ်ရောင်တဲမကဘူးမမျှော်လင့်သူတူကိုမမျှော်လင့်တဲ့နီးနဲ့ရောင်းလိုက်ရတယ်ဘလို့မမျှော်လင့်သူတူကိုလဲကိုတန်းအောင်ကခိတ္တဆိုင်သွား၏ထို့နောက်အတိတ်ပဲမျိုးစုံထွက်တော်မျက်နှာဖြင့်ကျွန်တော်ကိုကြည့်ပြီးတလုံးချင်းပြော၏အဲ့ဒီပကြီကိုဝဲသွားသူနာမည်ကဒေါ်ဝေဝေတဲ့ဆရာဒေါ်ဝေဝေကြားလိုက်ရသည်ကိုနားကမယုံမိတစ်ချိန်တည်းမှာပဲကိုတန်းအောင်ဘာဆိုလိုသည်ကိုကျွန်တော်နားလည်လိုက်သည်အော်ကိုတန်းအောင်သည်နှုတ်ဆောင်စီဟန်တကားဥထင်ပေါ်ရှိရင်ကျွန်တော်တို့ချင်းသာနားလည်နိုင်သောစကားကိုတုံးလေသည်ကျွန်တော်ကဘာမှမပြောကောင်းကိုယ်သာအခါကအလေးလေးညိတ်နေမိ၏ငွေလာမင်းရဲ့ချစ်သူပကြီကားရဲ့မူလာပုံစံပကြီကားလေးတော့အိမ်မှာကျန်းနေသေးတယ်ဆရာလာကြည့်ပါလားဟင်ကိုတန်းအောင်တို့အိမ်ကရွှေဖုံးပွင့်လမ်းမှာနော်ဟုတ်တယ်ဆရာနံပါတ်ပါကောင်းပါပြီလေတနေ့ကျွန်တော်လာခဲ့ပါမယ်လာပါဆရာညနေ9နာရီကစပြီးအိမ်မှာကျွန်တော်အမြဲရှိပါတယ်ဘေးမှာနားထောင်နေသောဦးတင်ပေါ်ကမကြည်နဲ့ဟန်ဖြင့်ဝင်ပြော၏ဘလို့လဲဆရာနဲ့မင်းကငါ့ကိုဘယ်ဟိတိဝက်ပြန်နေကြတာလားဒီလိုတော့မလုပ်ကြနဲ့လေမရဘူးနော်ကျွန်တော်ကဥထင်ပေါ်ကျင်းနေစီရင်လှင်မြန်စွာဝင်ဖာရ၏ဘယ်ဟိတိမဟုတ်ပါဘူးကြပြာနဲ့ပကြီးရဲ့လှုပ်ဝက်ဇလန်းလေးပါတနေ့အဲ့ဒီဝတ္ထုခမားရရင်ပြီးရောပေါ့မဟုတ်ဘူးလားကိုတန်းအောင်အင်းဟုတ်တယ်ဟုတ်တယ်ထိုနေ့ကကိုတန်းအောင်နဲ့တွေ့ပြီးတိုက်ခန်းသူပြန်ရောက်တော့အခါကျွန်တော်တွင်တွေးစရာတွေတပုံကြီးပါလာ၏တော်ဝေဝေဟူသည်မှာမမဝေပဲဖြစ်ရမည်မမဝေသည်ဒီပကြီကားကိုဘာကြောင့်ဝယ်ရသနည်းတစုံတရာကိုမမဝေကပြန်လဲမှတ်မိနေသလားဟိုတုန်းကတော့ကျွန်တော်မှာဘဟုတုတ္တနေသေးသည်အန်နီစီယာယောဂအကြောင်းကိုဘာမှမသိဝိဇာရန်တသနိကဗီရာဤဘာသာခွဲအဖြစ်အထွေထွေစိတ်ပညာကိုကျွန်တော်ယူခဲ့ရသည်အထွေထွေစိတ်ပညာဤအပိုင်းတစ်ပိုင်းဖြစ်သောစံလွဲမှုစိတ်ပညာကိုကျွန်တော်အထူးစိတ်ဝင်စားခဲ့သည်စံလွဲမှုစိတ်ပညာကိုကင်ရိုးထက်လွန်ပြီးကျွန်တော်ပုံမူလိလာခဲ့မိ၏အတိတ်ကိုမေ့သောယောဂအမျိုးမျိုးရှိ၏ရှင်းတို့အားလုံးကိုစံလွဲမှုစိတ်ပညာကလိလာသည်စိတ်အကြောင်းတသက်ကြောင့်အတိတ်ကိုမေ့သောယောဂများကနျူရိုဆစ်မျိုးစုအုပ်စု၌ပါဝင်သည်မမဝေ၏ယောဂကစိတ်ကြောင့်မဟုတ်အော်ဂဲနစ်ကရုပ်ခန္ဓာဓာတ်ချုပ်ဝင်းရာမှဖြစ်ရသည်ရုပ်ခန္ဓာဓာတ်အထူးသဖြင့်အုံနောက်ဒဏ်ရာကြောင့်အတိတ်မေ့သောယောဂသည်လည်းစံကျယ်သည်အမြဲမေ့သည်လည်းရှိသည်ရှားရီမေ့သည်လည်းရှိသည်အတိတ်အားလုံးကိုခြုံရွေးမိသည်လည်းရှိသည်၊ကွက်ရွေးမိသည်လည်းရှိသည်၊မိချင်းတသက်သဘောနှင့်မိသည်ရှိသကဲ့သို့တတိစူးဆိုင်နိုင်စံအား내သွား၍မိချင်းသဘောလည်းရှိ၏။တန်ရာကြောင့်မိရသကဲ့သို့တန်ရာရစဉ်ကပေါ်ခဲ့သောကြောက်ရွံ့ထိတ်လန့်ခြင်းခံစားမှုလွှမ်းသောကြောင့်မိသည်လည်းရှိ၏။အချို့ကိစ္စ၌ပဂတိအနေအထားဖြင့်မိနေသောအရာများကိုစိတ်ညှို့ခံထားရခြင်းတတိယရှိမှတ်မိသည်လည်းရှိသေး၏။မမဝေသည်တဖြည်းဖြည်းပြန်လည်တတိယလာနေပြီလော။အလုံးကိုပြန်လဲတတိမရနိုင်တော့သည့်တိုင်စီတစုံတရာသောစိတ်ရစာစည်းစာရောင်လေးလက်လက်နေလက်နေလေသည်ကောတတိလေဟာကွက်လေးတွေသည်မဆက်လူလူဆက်လူလူဖြစ်နေလေသည်လောတနေ့လာခဲ့ပါမည်ဟုကိုတန်းအောင်ကိုပြောလိုက်မိတော့လေထိုညနေတွင်ပင်ရေကျော်ရွှေဖုံးပွင့်လမ်းတို့ကျွန်တော်သွားသည်ကိုတန်းအောင်နှင့်အရှိတို့အိမ်လေးမှာတည်တည်နေတက်တက်ရရလေးဖြစ်၏ဧကန်လေးကဧကန်ထက်ပကြီးပြကန်လေးနှင့်ပူတူသည်အရှိသည်တွက်လက်၏ထာဝရင်စိတ်ချမ်းသာနေဟန်မျက်နှာနှင့်နှလုံးလေးများသည်ပြုံးရယ်နေ၏စကားပြောဟန်ကောအမှုရာပါပေါ်ပါလွတ်လပ်သည်ကုတန်းအောင်ကဆရာလာမယ်ပြောတော့အရှိကတိတ်မယုံဘူးဟောဆရာကခုချက်ချင်းကိုတကယ်ကြီးရောက်လာတယ်အရှိသည်ကော်ဖီလက်ဖက်ရည်ချမ်းတို့ကိုအဲ့ဝတ်ကြီးစာချထားပေးရင်ပြော၏ဘာကြောင့်ကျွန်တော်လာမယ်ဆိုတာကိုအရှိကမယုံရတာလဲအရှိသည်ရှာလေးတလေးဖြစ်သွားပြီးသူ့မောင်တော်ကိုတစ်ချက်ကြည့်၏အဟိအဲ့ဒါကတော့အရင်မသိဘူးကိုတန်းအောင်ကသူ့ဇနီးကိုသူ့သဘောကျဟန်ရဲပြီးပြော၏အဲ့ဒါကကြည့်တော့ဆရာကြီးမက်ရွှေကြီးကပြောချင်တာပြောချလိုက်တာပဲပြီးတော့မသိဘူးတဲ့ကောင်းရော
ကဲဆရာတောင်းဆောင်ပါအောင်ကျွန်တော်ပကြီတွေလည်းကြည့်ပါအောင်အေးစစ်စစ်ပေါ့ပကြီကားတွေကအမျိုးစုံလာအေးလူကားရှုမြော်ခင်ကားတရိတ်ဆန်နဲ့တက်မဲ့ဝတ္ထုကိုလိလာထားတော့ကားရေးစေးကားများထက်စီစီကားတွေကပုံများသည်ကုတန်းအောင်သည်စီစီကိုပုံနိုင်ဟန်တူ၏ရွှေတကုံစီရီတော်ကိုရှုထောင့်အမျိုးမျိုးမှဆွဲထားသောကားများလည်းရှိ၏ရှင်းတို့အနက်တကားကကျွန်တော်ကိုဆွဲဆောင်လာ၏ကျွန်တော်သည်ထိုင်ရမှထပြီးထိုကားကိုကြည့်မိ၏အရင်ဒီကျွန်တော်နာလာရက်ပြီးမေး၏ဆရာအဲ့ဒီကားကိုကြိုက်သလားကြိုက်လို့ထားကြည့်မိတာပေါ့အရင်ရွှေတကုံဖျားကိုထပ်ပုံရိုက်တယ်လို့ဆွဲထားတာတွေကျွန်တော်အများကြီးတွေ့ဘူးတာပေါ့ဒီပုံကတော့တမျိုးပဲဖျားကြီးရဲ့အစိတ်ပိုင်းတစ်ခုပဲအဲ့ဒီအစိတ်ပိုင်းလေးနဲ့ဖျားကြီးတစ်ခုလုံးဟာဘလောက်ကြီးကျယ်တယ်ဆိုတာပြောပြနေတယ်မိမိဟာလည်းဘလောက်သေးငယ်တယ်လဲဆိုတာသိနေတယ်အိနေတဲ့ရွှေတွေဟာလက်နဲ့ကန်ကြည့်ချင်းအောင်ဖိတ်ခေါ်နေတယ်ရွှေတောင်ကြီးကိုမြင်ရတာပါပဲအရေးတီကားကိုကြည့်ရတာရွှေတောင်ကြီးအချိန်မှာထိုင်ပြီးမော့ဖူးနေရတယ်လို့ခံစားရတယ်ဟာဟုတ်တယ်ဟုတ်တယ်ဆရာပြောတာဟုတ်တယ်တီကားကအရှိကဆရာဘလို့အရှိကကိုတန်းအောင်ကဝင်းရှင်းပြောသည်ဒီလိုဆရာကြီးမက်ရွှေကြီးဆွဲခိုင်းတာစဉ္ညံဖန်ဖန်ကျွန်တော်ကဆွဲပြရတာဟူတလောကတန်ယုံတစ်ခုကတီကားကိုတထောင်ထိပေးတယ်အဲ့ဒါရွှေကြီးကရောင်းခွင့်မပေးဘူးသူကသူ့ကိုပိုင်ကမရောင်းရဘူးဟုတ်တယ်နော်ဆရာဒါကကိုမြတ်နိုးတာငွေတထောင်ဖားလို့ရမှာလဲအရင်နဲ့ကိုတန်းအောင်ကိုကြည့်ရင်ကျွန်တော်ရင်တွင်လွတ်လွတ်ဆပ်ဆပ်ဖြစ်လာ၏အမှုပညာတဲ့ဇနီးမောင်နဲ့ပါရမီရှင်နဲ့ပါရမီဖြည့်သူငွေကိုဘာလို့ရမည်နည်းအော်မြတ်နိုးဒီကပဌာနာကျွန်တော်ဒီကလက်ထိုင်၌ပြန်ထိုင်လာ၏ငွေလာမင်းရဲ့တစ္ဆာရှင်ဟာလည်းအရှိကပဲဆရာရောင်းခွင့်မရှိဘူးအော်အရှိရေမူလပုံတွားယူပါဦးအရှိဒီအိတ်ခမ်းတွင်းစီဝင်သွားပြီးအလျားဆယ်လက်မအနံ6လက်မခန့်ပကြီကားလေးတစ်ချက်ကိုယူလာခဲ့၏ဒီကားကတော့ရေးစေးကားပါအမောင်တွင်ရရလက်လက်သာရှိသောအယောင်တဘောကိုခက်ခဲတိမ်မွေးစွာဖော်ထားသည်ဟိုးမုတ်ကုတ်ဇဝိုင်းစီမှာငွေပြာရောင်လက်လက်လေးတန်းစားပြုနေ၏ကြံကောင်းခင်မှာကတော့ကြယ်များသာရှိနေသည်အရိပ်မောင်ပြီးအနှဲငယ်သာရောင်ပြန်ရှိသည့်ကံရည်ပြင်ထက်မှာကြာဖြူတငုံထီထီရှိနေ၏ပကြီကားကိုဖွဲ့ထားပုံမှာဘလို့ကြီးကြီးမျက်လုံးများကိုကြာဖြူစီတာပြန်ဆဲဆောင်သည်ကြာဖြူကလည်းစကားပြော၏မျောလင့်ချင်းစကားကိုပြောနေ၏ပကြီကားမှသည်ကိုတန်းအောင်၏မျက်နာကိုကျွန်တော်ကြည့်သည်အပိတပ်ပုံကြီးကိုဟိုတလောကဆရာတို့ဆုလုပ်တဲ့ပြပွဲမှာလက်ဆန်းပြအဖြစ်ကျွန်တော်တင်နေဆရာအရေးပုံမှုဘသူကိုမှကျွန်တော်မရောမူဒါပေမဲ့ကိုတန်းအောင်ကအရေးကိုလှမ်းကြည့်သည်အကြီးကမထူတော့ပါဘူးပြောလိုက်ပါမှဟုတ်တိုက်တွန်းသည်ဒါပေမဲ့မမျော်လိုက်မယ်ပြဝဲကိုမမဝေတို့ရောက်လာတယ်ဒီကားကိုမမဝေကအတင်းမဲဝယ်တယ်ကျွန်တော်ညင်းပါတယ်မရဘူးနောက်ဆုံးတောင်းပန်တဲ့အချိန်မှာမမဝေဟာငိုတော့မလို့ပဲသူ့ပိုင်ဖြစ်စည်းကိုပြန်အတနာတောင်းခံနေတယ်လို့ပဲအဲ့ဒါနဲ့လူချင်းကလည်းခင်းနေတော့ကျွန်တော်ရောင်းလိုက်ရတယ်ကျွန်တော်ဒီကောင်းငှိုက်ဆိုင်ပြီးနားထောင်နေရ၏အတန်ကြာမှမိမိသည်ကိုတန်းအောင်ကိုမမဝေကမှတ်မိသလားမှတ်မိပါတယ်ကျွန်တော်တို့အငယ်လေးကလေးကခင်ကြတာအော်ဆရာမေးလို့ထူးဆန်းတာတစ်ခုတတိရတယ်ကျွန်တော်ကဒီကားဟာအရှိကအရှိကရောင်းခွင့်မပေးဘူးဆိုတော့မေးတယ်အရှိဟာဘာလုပ်လဲတဲ့အရှိဟာကျွန်တော်ဇနီးလေးဆိုတော့အော်မင်းအိမ်ထောင်ကျနေပြီလားတဲ့ခတ်ကြရောဆရာကျွန်တော်ဒီငိမ့်နေကိုတန်းအောင်တို့မောင်နှံကလည်းဘာမှမပြောပဲကျွန်တော်ကိုကြည့်နေကြ၏ကျွန်တော်ကတက်ပြင်းမှုတ်ထုတ်ပြီးပြောရ၏မထူးပါဘူးလေကိုတန်းအောင်တို့မှာဘယ်ဒီဖြစ်နေတယ်မဟုတ်လားကျွန်တော်ပြောပြပါတော့မယ်ခုနင်ကပြဝဲကိုမမဝေတို့ရောက်လာတယ်လို့ကိုတန်းအောင်ပြောတယ်မမဝေနဲ့ဘာလို့လဲကိုတန်းအောင်ကိုတန်းဟန်လေမမဝေယောက်ျားတဲ့ပတိန်သားပဲအဲ့ဒီကိုတန်းဟန်အကိုတန်းဟန်ကကျွန်တော်အကိုပါဖြစ်ခဲ့ကြရတာကတော့ကျွန်တော်ကဇလန်းကိုအချင်းချုံပြောပြရည်ကျွန်တော်စကားအဆုံးတွင်အရည်ဒီမျက်နာလေးညွှန်ညွှန်နဲ့ဟင်းဆရာရဲ့ဆရာတို့ဖြစ်ကရင်းနှင်းဆရာကြီးကျမငိုချင်လိုက်တာဟုဆို၏ကျွန်တော်လည်းငိုခဲ့ရပါတယ်အရည်ယောက်ျားတံမဲ့ကျွန်တော်အများကြီးငိုခဲ့ရတယ်အခုတော့ဇလန်းကတင်းခဲ့ပါပြီဒီတော့ကဒီအပူဟာတန်တရားမှာကျင်လေတဲ့ယောက်ျားတကာတို့ခံရမြဲပဲလို့နှလုံးသွင်းပြီးဖြေယူရတယ်။ဖြေလို့ရောတကယ်ရရလားဆရာ။အော်အရေးရဲ့
ပြည်တယ်ရတော့ဘယ်ရှိပါမလဲဒါပေမဲ့မေတ္တာလေးရှိထားပြီးမုဒိတာလေးပွားပွားပြီးရတယ်ရုံဏ္ဍမအသင်္ခါရကိုအနုပတ္တနာခုနှစ်ဉာဏ်နဲ့တမောပစေတာဟံအဖြစ်တော့အပယ်အပြတ်ပယ်ရေးကမလွယ်သေးဘူးမလွယ်တာနဲ့ဥပဒဏ်ကျေကျုံတစ်ချိန်လုံးဖြစ်နေရတော့မလားအကြီးတို့လည်းမှတ်ထားပေါ့မေတ္တာကမ္မထံဟာလည်းရင်ကုန်ငြိမ်းချမ်းသင်သမျှငြိမ်းချမ်းစေပါတယ်ကို့မှာခံစားရပေမဲ့မမဝီတယောက်တော့ချမ်းသာနေပြီအော်ချမ်းသာပါစေဒီချမ်းသာခြင်းကိုတိလို့ငါဝမ်းမြောက်မယ်အဲ့လိုမုဒိတာစိတ်နဲ့ပဲဖြည့်နေရတဲ့အကြီးကြီးမမဝီပြန်တတိမရနိုင်တော့ဘူးလားမပြောတတ်ဘူးအကြီးမရပါစေနဲ့လို့ပဲဆူတောင်းရမလို့ဖြစ်နေတယ်အိုးဘာပြုလို့ရလာပြန်တော့ဘသူ့အတွက်များကောင်းလာနိုင်ပါမလဲအကြီးကျွန်တော်တော့ပြောချင်းပြောရမှာပေါ့မမဝီပြောနိုင်ပါတော့မလားဟိုတယောက်ခမရကောမငူရလေဘူးလားတော်ပါပြီအကြီးကြီးဒီနေ့ဒီအကြောင်းလာပြောရတာကလည်းအမှန်ဝန်ခံရရင်လာနှုတ်ပိတ်တာပေါ့မမဝီနဲ့ကျွန်တော်အကြောင်းကိုသိတဲ့လူဟာအကြီးတို့အပါဝင်နည်းနည်းလေးပါဒီဆက်လန်ဒီမှာတိမ့်ပါစီတော့ဒါတော့စိတ်ချပါဆရာရဲ့အကြီးကဆက်စုတတ်ပင်မဲ့နှုတ်ကိုထိမ့်တတ်ပါတယ်ကျွန်တော်ပြန်ကနေတွင်အကြီးကဆို၏အော်ဆရာဟောဒီပကြီးကလေးဆရာကိုအကြီးပေးလိုက်တော့မယ်ဘာပြုလို့လဲအကြီးအမတ်တရားလက်ဆောင်ပေါ်ဆရာရဲ့ဘာလဲဆရာကမလိုချင်ဘူးလားလိုချင်ပါတယ်အကြီးအကြီးပေးရင်ကျွန်တော်ယူပါမယ်အခုယူဝင်သွားနေရောကိုတန်းအောင်ငိုဘောင်းလှလှကက်ခိုင်းအောင်မယ်အော်အောက်ကတက်တက်ဆရာကပြားလေးလဲရွှေစလုံးနဲ့ရေးပေးခိုင်းမယ်ကိုတန်းအောင်နဲ့အကြီးတို့အိမ်မှာပြန်လာစဉ်ကျွန်တော်ကပြားလေးကိုပြန်တတိယမိအော်လက်ွယ်တော်ညာနှမပဲစီရောက်ခဲ့ပြီနီမမဝီငွေလဝန်နှမပဲစီရောက်ခဲ့ပြီကိုကျွန်တော်သိပါ၏ဒီငွေလာဝင်ကြီးကဟောသည်ဒီကဘာတေးသေးလေးမှာကျွန်တော်စီပြန်ရောက်လာခဲ့လျင်ကုမုဒ္ရာချာဖြူပမာအပြုံးပွင့်နဲ့ကျွန်တော်ဘယ်ပုံချူရပါမည်နည်းအခန်း25မြမဟူသည်ကနှလုံးတစ်ဖြောင်းနဲ့ထားတတ်သောလူမျိုးဖြစ်၏မြစ်တာနှင့်တစ္ဆာသည်မြမလူမှုဆက်ဆံရေးလောက၏ပဲ့ထင်းတရားများဖြစ်ကြ၏ကာရဝါဒတပ်ပါတာဟုကိစ္စများများလူတို့ပါဟုသုံးသက်ရှိကြတော့လေလူတို့ပါ၏အိမ်ထောင်ရေး၌နှလုံးတစ်ဖြောင်းနှင့်ထားတော်စရာရှိကြ၏မင်းဝတ္တန်နှင့်မေမတီသည်မြမအိမ်ထောင်၏ဘဝစံပြသဘောနေရာယူထားသည်တူရဲသောချစ်သူအပေါ်တသက်တာမျက်နှာကြသည်နဝတ္တိတို့နှက်ရှင်နောင်တို့၏စာရီကိုချီးမွမ်းနှစ်သက်ကြသည်နှမလက်လျှော့နေရတော်ဟုမြင့်မြတ်သောအကြောင်းကြောင့်ချစ်သူကိုအဆုံးတွင်နှုတ်ဆက်ခဲ့တော်လေလူပီပီချစ်စဉ်နှောင်းကအသေးတုံအောင်ချစ်တက်ရှာခဲ့သောအရှင်မဟာရထသာရဤစာရီကိုတန်ဖိုးထားကြသည်မြမမြေမှာပန်းမျိုးတွေဂရီဂရာရှိလင်ကစားရှာရှာပါပါတနစ်တွင်တလားတလားတွင်တည့်ရတဲ့ပွင့်ရှာသည့်ပထောက်ပန်းကူမှဒီပန်းမှာမြက်ပန်းတော်ဟုထွတ်တင်ကျင့်ချစ်ကြသည်ဒီလူမျိုးနှင့်ဒီပရိသတ်ဇယိုက်ဒီပုံရှိကြတော့ပထောက်ကေတနည်းအချစ်ကတသက်တခါဟုသောကျွန်တော်ဝတ္ထုကြီးသည်တင့်တင့်တုံအောင်ကြော်သည်နှစ်တောင်းကျော်ပထမနှိပ်ချင်းနောက်မှဒုတိယနှိပ်ချင်းကကတ်လိုက်ရသည်ချီမွန်စာကန့်ကွက်စာရီလဲရောက်လာမစဲတဖွဲဖွဲတီကန့်ကွက်ကြသည်ကအသေးနှင်လွန်၍ပါဟုဆိုကြသည်ဝတ္ထုတွင်မှဆက်ကောင်တွေကိုအသက်ရှိသောလူသားတွေပမာသူတို့ကခယုနာတက်ကြသည်ဆက်လန်း၌ချစ်သူနှုတ်ကိုခွဲလိုက်သည်အားသူတို့ကမကြည်နံ့မဟုတ်တော့လဲလစ်လျူရှုလက်ပိုက်မကြည့်ရဟုဆိုကြသည်ကြံဖန်ပြီးပြန်ပေါင်းပေးပါဟုမြစ်တာရက်ခံကြသည်ဆာလန်းရေးသူတွေရှိတဲ့ကဲ့သို့တယ်လီဖုန်းဖြင့်ဆွေးနွေးအကြံပေးကြသူတွေလည်းမရှာတနေ့လေတွင်ဇပွဲပေါ်မှာတယ်လီဖုန်းကမြည်လာ၏ဆက်ဖက်ပြိသက်တို့ဆွေးနွေးပြန်တော့မြည်ထင်ပြီးစိတ်မောမောနဲ့တယ်လီဖုန်းကိုကျွန်တော်ကောက်ကင်လိုက်၏တစ်ဖက်မှာအတန်ကမိမအတန်မှာဟယ်လိုဆရာလေးလိုက်ပါလားဟုတ်ကဲ့ကျွန်တော်လေးလိုက်ပါအော်ဆရာကြီးကျမနာမည်ဆွေဆွေပါဒုက္ခရှန်တီရုပ်ရှင်ကဥမေအောင်ရဲ့သမီးပါအော်ဟုတ်ကဲ့ကျမနဲ့အဖော်တယောက်ဆရာကိုလာတွေ့ချင်ပါတယ်ဆရာအားပါသလားအားပါတယ်ခင်ဗျာဒါဖြင့်အခုလာခဲ့မယ်နော်ဟုတ်ကဲ့လာခဲ့ပါဆွေဆွေလူချင်းတော်မသိအเจ้าမာတော့တွေ့ဘူးသည်ရုပ်ရှင်တထေသမီးမှန်တည်သည်ဘာကြောင့်မသိဆွေဆွေကိုကျွန်တော်နှစ်ကြိမ်များစိုက်ကြည့်မိဘူးသည်ဒီနောက်တော့ကုဘတာကိုနေမိသည်ကိုကနှလုံးမှာဗရောက်တုံးနေသူပါနာယီဝက်ခန့်အကြာ၌ကျွန်တော်အခန်းပဲမြည်လိုက်တကားကိုဖွင့်ပေးလိုက်ပြီးဒီခဏ၌ကျွန်တော်မှာမှင်တတ်မိလျက်ခေတ္တကြောက်ရွံ့ပမာမလုံမရှက်ကြောင်ငင်းနေမိသည်ရှေ့ကတော့ဆွေဆွေပါဆွေဆွေကိုကျွန်တော်ကောင်းကောင်းမှတ်မိပါသည်နောက်ကတော့အော်လာမင်းကြီးတာပါပြီသည်ငွေလာမင်းရဲ့တာပါပြီသည်
မမဝေဟုနှုတ်မှခေါ်မိတော်မူကိုထိန်ချုပ်လိုက်ရပြီးကျွန်တော်သည်အိမ်တွင်ဝင်ကြရန်လက်ဖြင့်သာဖိတ်ခေါ်နိုင်တော်၏ကျွန်တော်စာရေးစပွဲကအခန်းနေရန်တစ်ခုနှင့်ကပ်လျက်ရှိသည်တီရှိအခန်းလယ်တွင်ကစပွဲပုံနှင့်စက်တီကလထိုင်များရှိသည်မမဝေတို့ကိုစက်တီတွင်ထိုင်စေ၍ဧည့်ခံရသည်ဆွေဆွေကပြောသည်ဆရာနှင့်ဆွေဆွေတနေ့ထဲတံတန်းနေပဲဆရာကွန်ပိုင်နေရှင်းမတူလို့ခင်ခွင်းမရပေမဲ့ဆရာကိုဆွေဆွေတိနေရပဲဆွေဆွေကိုကျွန်တော်လည်းတည်ပါတယ်ဘာပဲဖြစ်ဖြစ်လေအခုတွေ့ကြပြီပဲခင်ခွင်းရလို့ကျွန်တော်ဝမ်းသာပါတယ်ဆွေဆွေလည်းဝမ်းသာပါတယ်အော်ဒါထက်ဆရာဟောရာကမမဝေဝေဝေးတဲ့ဆွေဆွေခါစင်မှာမမဝေကပြုံးပြသည်ဒီရပြုံးကိုမမြင်ရသည်မှာကြာပြီဒီနှခမ်းနီနီဒီသွားလှလှရှိရှိလဲလဲအော်မျက်ဝန်းပြများရဲ့ချစ်ခင်ရပါတော့မျက်တောင်ကောင်းနေမျက်ဝန်းပြများရဲ့လေမမဝေကတည်ငြိမ်သိမ်မွေ့စွာပြော၏ဝူဝီကဆရာစာဖတ်ပြိတ္တပါအစကတော့ဝူဝီစာသိမ့်မဖတ်တတ်ဘူးဖတ်နိုင်လာတော့ဆရာတာဤဝေရစီကိုပါစဆွဲတယ်တငယ်ချင်းမဆန်နာတော့ကတော့ရင်းနှင်းရတယ်အခုနောက်ဆုံးစာဟုတ်ကြတော့မမဝေသည်စကားကိုမဆုံးပဲပြုံပြုံလေးရထား၏ဆွေဆွေကသာရေပြီးဝင်းတိုက်တွန်း၏ပြောလေဆက်ပြောအခုနောက်ဆုံးစာဟုတ်ကြတော့ငိုရတယ်ပေါ့တကယ်ဆရာဆွေဆွေလည်းငိုတာပါပဲဆရာမကောင်းဘူးဆွေဆွေတို့ကိုနှိပ်ဆက်တယ်ပြောင်းနေရမည်တဘာဝမဟုတ်ဆွပြောင်းပြီးညီအမနှစ်ဦးကိုကျွန်တော်ကြည့်မိသည်အခုမှရောက်ချင်းစင်ပုံကိုတတိပြုမိ၏။အော်လှကြပါသည်။မမဝေကပိုလှသည်။ဆွေဆွေနုကုံကိုပြိုင်နိုင်သည်ထက်လွန်၍ပိုလှနေသည်။မမဝေသည်ပြောင်းရင်ကတက်ပြင်းရှာ၍ပြောသည်။ဟုတ်ပါရဲ့မမဝေငုံမိပါရဲ့ဝေဝေရင်ကိုလှခိုက်တာကိုကြပြားလေးလေးပါသေးတယ်လေ။ဗါရဲမစင်ညင်းရင်လားပင်မင်းမှမလာတုံးသည်တို့ဟုတ်တယ်မဟုတ်လားဆရာဟုတ်ဟုတ်ပါတယ်မအဲဒေါ်ဝေဝေမမဝေဒီမျက်လုံးလေးပြုတ်ပြား၏ဝေဝေကိုဆရာကဒေါ်ဝေဝေလို့ခေါ်တယ်ကျွန်တော်ကိုဒေါ်ဝေဝေကဆရာလို့ခေါ်တော့ဒေါ်ဝေဝေကိုလည်းဒေါ်ဝေဝေလို့ပဲလေးစားသမှုနဲ့ခေါ်ခွင့်ပြုပါအိုး no ဆရာကိုဆရာလို့မခေါ်တော့ဝေဝေကဘယ်လိုခေါ်ရမလဲရှင်နာသည်ကျွန်တော်ရင်နာလာသည်ဘလို့ခေါ်ရမလဲမမဝေရဲ့မောင်းလို့မခေါ်နိုင်တော့ဘူးပေါ့အော်မခေါ်ပါနဲ့တော့မမဝေရဲ့မခေါ်ပါနဲ့တော့ကျွန်တော်ဒီမချိပြုံးကိုအပြုံးကြီးလုပ်ပြီးပြောရ၏ဟုတ်ပါတယ်လေခေါ်ပါဒေါ်ဝေဝေခေါ်ခြင်းတလို့ခေါ်ပါကြည့်ဆရာတိတ်ပိုင်နေခေါ်ခြင်းတလို့ခေါ်ပါတဲ့ဒီတော့ဝေဝေကလည်းပြောရတော့မှာပေါ့ခေါ်ပါဝေဝေကိုခေါ်ခြင်းတလို့ခေါ်ပါနော်စီစီကရဲ့ဤဒါပဲနော်ဆရာစီစီကိုတော့ဒေါ်စီစီမလုပ်လိုက်နဲ့တခါတည်းဆရာစီနောက်မလာတော့စီစီနဲ့အတူမမဝေကလည်းလာရဲ့သည်ဒီတော့ကျွန်တော်ကလည်းရေတံလိုက်ပြရသည်ဟမေမင်းဒီနေ့လေတော့ဟန်ဆောင်မှုတွေနဲ့အချိန်ကုန်ရကြီးမမဝေသည်အရေရပ်ပြီးမျက်နာလေးကိုတီလိုက်ဤတစုံတစ်ခုဟာရင်ထဲမှာစကားပြောလာရင်အဖြေရှာရတယ်အထူးသဖြင့်ဝူဝေကတော့ရှာရတယ်ဝူဝေကိုခွင့်ပြုပါဆရာဝတ္ထုကဝေဝေရင်ထဲမှာစကားတွေလာပြောနေတယ်။ဆရာဝတ္ထုတွေကချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အတွေ့အခေါ်သဘောဟာဝေဝေနဲ့တိတ်ရင်းနှီးနေတယ်။ဝေဝေကိုတစုံတစ်ယောက်ကပြောဖို့သလား။တနည်းရာမှာဒီသဘောကိုဝေဝေဖတ်ဖို့သလား။ဆရာကိုပိုင်အတွေ့အခေါ်ဆိုရင်တော့ဆရာကိုဝေဝေစော်ကားသလိုဖြစ်နေတော့မယ်။ဒါပေမဲ့ဝေဝေသိစင်နေ။အော်တခုလဲဆရာကိုပြရအောင်မယ်။မမဝေသည်လက်ပွေးအိတ်ကိုဖွင့်လိုက်ပြီးဆောက်အုပ်ကိုထုတ်လိုက်သည်မြတ်စွာဘုရားကြဲမကြွေသောညများပါမမဝေကိုယ်တိုင်သူ့လက်ရည်လေးတွေနဲ့ရေးပေးရသောကြဲမကြွေသောညများပါဒီဝိတုကိုဟိုတနေ့ကမှဆွေဆွေပေးလို့ဝေဝေဖက်ရတာပါဝေဝေကြိုက်ပါတယ်လေတိတ်ကြိုက်ပါတယ်ဒါပေမဲ့ဖက်နေရင်ရှိပါဖြစ်တော့မယ်ဆိုတာဝေဝေအလိုလိုသိနေတယ်တခြားဆရာဝိတုတွေဖက်လို့ဝေဝေဒီလိုမဖြစ်ဘူးဆရာဝိတုတွေကဇလန်းကိုဘလုံးမှကြွတင်ခံမနိုင်တာမဟုတ်ဘူးဆရာကဇလန်းစာရေးဆရာမဟုတ်ဘူးစက်ကောင်စာရေးဆရာဝေဝေသားကိုသိတယ်ဒါပေမဲ့တိဝိတုကြတော့ဝေဝေသိနေတယ်အညိုထွေးအဲအညိုထွေးကိုတော့ဝေဝေမှတ်မိနေတယ်ဆရာအညိုထွေးကိုသိတယ်မဟုတ်လားခမညာအညိုထွေးအော်ဆရာကလေဆရာဝိတုတွေကမင်းသမီးလေချောင်းနာကအော်ဟုတ်ကဲ့အင်းအဲ့ဒီချောင်းနာစီကိုလည်းဝေဝေရောက်ဘူးတလို့ပဲ
။ကြောက်ဆောင်နေပင်လဲလိုင်းတွင်ဟိုးဝေးကြီးမှာကတဲချွေကျုံကလေးအုံနာရီရဲဖြတ်ကြနေတဲ့ငွေလာရထားပါတော့လေ။ဝူဝေးရဖူးချင်လဲရဖူးမှာပေါ့။ဒါပေမဲ့ဆရာဒီဝိထုကိုဝူဝေးပါလို့ကြွတင်သိနေရတာလေ။တတိလေးလိုင်းတတိရှင်တစ်ခုလုံးခံစားမှုတွေနှင့်အောင်တဲအောင်ဖုံးလာလင်ကစားတတိကိုကျွန်တော်မလွတ်ပါ။မမဝေးညှိုးတရားဖြစ်နေသောမျက်နာလေးကိုကျွန်တော်တစ်ချက်ငေးကြည့်မိသည်ကိုဘဝအတွက်တော်ဝမ်းနေသည်မမဝေးကိုတော့ဂယုဏတက်မိသည်အော်ဖြစ်ရလေဖြစ်ရရှာလေချင်းကျွန်တော်ကအတအရာရေရ၏ဘာမှအမှုမကြီးသည့်တဖွဲရေလိုက်ရ၏တော်ဝေးဝေးအင်္ဂလိပ်ဝတ္ထုတွေဖတ်ဖူးသလားဟုတ်ကဲ့တခါအင်းတော်တော်ဖတ်ဖူးတယ်ထင်တယ်မမဝေးစကားမှထင်တာပဲဟူသောစကားကိုကျွန်တော်တတိပြုမိ၏တို့ရရင်အမှုတမဲဟန်ဖြင့်ကျွန်တော်ဆက်မိသည်တောမန်စာဒီရဲ့ဝတ္ထုတွေဖတ်ဖူးသလားမမဝေသည်နှလုံးများကိုအပေါ်သို့မော့ပြီးစဉ်းစားသည်အောင်ပြု၏ဝေဝေမှတ်မိသလိုပဲနေအောင်ဟိုတင် was was ပါဟုတ်ပါတယ် was as ပါဟာဒီက was as နဲ့ကိုအမြဲနောက်ခံထားပြီးသူ့ဝတ္ထုတွေကိုရေးလေ့ရှိတယ်ကျွန်တော်ကြဲမကြည့်သောညများရေးစဉ်ကတောမန်စာဒီရဲ့ဩဇာဟာကျွန်တော်အပေါ်လွှမ်းနေတယ်တော်မဆာဒီရဲ့ဇက်လန်းတွေနဲ့တောင်ဆင်းနေလိမ့်မယ်ထင်တယ်။ဒီတော့ဇက်လန်းကိုတော်ဝေဝေတည်တလို့ဖြစ်နေမှာပေါ့။ပြီးတော့အဲ့ဒီဝတ္ထုကကျွန်တော်ပထမဆုံးလက်ရ။ကျွန်တော်အရေးတာကမပြီးရသေးဘူး။မမဝေသည်တွေ့တွေ့လေးစဉ်းစားနေ၏။ပြီးမှတက်ပြင်းလေးချပြီးဆို၏။ဆရာရှင်းပြသလိုဆိုတော့ဟုတ်မယ်ထင်တာပါပဲလေ။အင်းလေးဟုတ်မှာပေါ့။ဝေဝေအဲ့ဒီချက်ကိုမစဉ်းစားမိဘူး။မမဝေသည်ဝတ္ထုစာအုပ်ကိုလက်ပွေအိမ်တွင်ရိုးရိုးတည်တည်ပြန်ထည့်၏။ဆွေဆွေကဝင်ဖောက်သည်အခုဟာကတော့ရှင်းပါပြီဒါပေမဲ့ဆော့ဆော့ကမမဝီပြောတာကတော့ဘယ်ဟာလဲဆွေဆွေဘရောက်ကဲတနည်းအချိကတသက်တခါအဲ့ဝတ္ထုတွေက philosophy of life ချစ်ချင်းအပိဓမာဟာလေတင်းညီမအတိုင်းဖောက်ညီသည်ဆွေဆွေလိုမိမလာလေးများကလည်းချစ်ချင်းအပိဓမာကိုစိတ်ဝင်စားတတ်သည်အော်ဒါနဲ့ပတ်သက်ပြီးအင်္ဂလိပ်ကဗျာတစ်ပိုက်ရှိသားပဲပဲကြပြလဲဆရာ A nice hairy thousand eyes မမဝေဤမျက်နာလေးသည်ဝင်းလက်သွား၏အပြုံးနှင့်အတူနှကန်းလေးများလှုပ်ရှားလာပြီးလှပစွာလိုက်ရွတ်၏ A nice hairy thousand eyes but the days but one ပြီးတော့ပါပါလေဂျားရဲကဟာရီမိကုန်ပါပြီ။အော်ဒုတိယပိုက်က A mind hairy thousand eyes but the head but one ဟုတ်တယ်မလားဆရာဟုတ်ပါလေတော်ဝေဝေညမှာကကျဲပြီးများပြီမဲ့ညမှာကတော့တီးတလုံးနဲ့ပါတဲ့မျက်လုံးပပန်းနဲ့သူကနှိုင်းနေစိတ်မှာကအတွေးပြီးအနန္တနှလုံးသားမှာတော့ချစ်တာတစ်ခုတည်းပါတဲ့နေမင်းကြီးကွယ်တော့အမောင်ဖုံးနေအချစ်ကွယ်တော့ဘဝသုံးနေအဲ့ဒီသဘောကိုမြမမှုပြုတ်ပြီးမိထတာပါမမဝေကပြုံးချိုချိုနဲ့ကျွန်တော်ကိုစိမ့်စိမ့်ဆိုင်ကြည့်သည်လှုပ်ပါမမဝေလှုပ်လိုက်စမ်းပါမမေ့နိုင်တော့ဒီရဲ့ပြုံးနဲ့ဒီရဲ့ကြည့်ကွန်မှာလှုပ်လိုက်ပလေပြုံးချိုချိုနဲ့စိမ့်စိမ့်ဆိုင်ကြည့်ရင်ကမမဝေဆိုသည်အဲ့ဒါနဲ့ဆရာကလည်းဆက်လိုက်တော့လေမစင်ညင်းရင်လားပင်မင်းမှာဘဝတော့မာလာတုံးသည်တို့ဘဝမှာဘလောက်တုံးပေလိုက်စတုံးနောင်မပြင်းနဲ့စတုံးနောင်မပြင်းနဲ့စတုံးနောင်မပြင်းနဲ့တဲ့ဒါပေမဲ့ဆရာရဲ့ဆရာမင်းသမီးခင်ဗျာကစတုံးကိုနောင်မှပြင်းရရှာပါကလားပြုံးချိုချိုနဲ့စိမ့်စိမ့်ဆိုင်ကြည့်နေတော့မမဝေဤမျက်လုံးတို့တွင်မျက်ရည်လက်လက်ဝဲနေသည်ထိုစဉ်ဆွေဆွေကမမဝေဟုတ်မဟုတ်ရုတ်တရက်ပြော၏ဆွေဆွေကကျွန်တော်စာရေးစပွဲအနောက်ရှိနယံ၌ချိတ်ထားသောပကြီကားကိုညွှန်ပြနေသည်မမဝေအဲ့ဒါမမဝေဝဲသွားတယ်ပကြီမဟုတ်လားကျွန်တော်တုံ့လောက်သွားသည်ဒီတစ်ချိန်ဘလို့လိန်ရပါမမဝေသည်နေရာမှထပြီးပကြီကားကိုကြည့်၏ပကြီကားအောက်တွင်ပေါင်းခတ်ထားသောရွှေစလုံးနှင့်ကြပြာကလည်းရှိနေ၏မမဝေသည်ဖြင်းညင်းစွာနှင့်နေရာတွင်ပြန်လာထိုင်၏ဆရာအဲခမညာအဲ့ဒီပကြီးဘယ်ကရတာလဲကဗျာကစတာပါတော်ဝေဝေကိုတန်းအောင်ကကဗျာကိုပကြီးဆွဲပြီးမူလပုံချမ်းကိုကျွန်တော်ကိုလက်ဆောင်ပေးထားတာပါဒါဖြင့်ကဗျာကဆရာဆက်တာပေါ့နော်ကဗျာအောက်မှာကလေးလိုင်းဟုရေးထားသည်မမဝေမြင်ပြီးလေပြီးမို့ကျွန်တော်ကကောင်းငိတ်ပြရသည်မမဝေသည်မျက်လုံးလေးများကိုပိတ်လိုက်၏မျက်လုံးပိတ်၍အတန်ကြာငြိမ့်နေသောကြောင့်
စိတ်ဆွေနဲ့ကျွန်တော်တို့ဒီတဦးမျက်နာတဦးကြည့်ကြသည်မမဝေမမဝေဘာဖြစ်တယ်လဲဟုမေးသည်မျက်လုံးပိတ်ထားလျက်ကပြုံးပြီးမမဝေသည်ကောင်းခါပြ၏မနှောက်ရှက်ပါနဲ့ဟုဆိုဟန်လက်ဝါးလေးတစ်ဖက်ကိုလည်းထောင်ပြ၏မကြပါမမဝေသည်ချိုးလွင်ตาရစွာဖြင့်ကြပြကိုရွတ်၏ပန်းနိုင်အိဆက်ညကိုနေ့ကိုမက်သည်ညနေတပင်လှမစင်လိုနှင်းလင်ဖြူဖြောက်တကားခေါက်လဲမိုးတောက်ထီအောင်အိပ်ရက်သည်ကုမုဒ္ဒရာကြာကျွန်ုပ်သာလျင်မျက်နာငယ်သောကျဲဤတော်မှတိန်ကျော်ဆန်သူပန်းချစ်သူကိုလူသူစိတ်တုံညနေတော်မှအပြုံးပွင့်နှင့်ကြုံမာ၏ဆွေဆွေသည်နားမလဲဟန်ဖြင့်မမဝေကိုတလဲကျွန်တော်ကိုတလဲကြည့်နေသည်ကျွန်တော်ကမူပြုံးထားလျက်နဲ့အံကိုလည်းကြိတ်ထားရ၏မမဝေကမူမျက်လုံးမိတ်ထားလျက်နဲ့ကြပြကိုစိတ်ယွင်နေ၏အော်လာကွယ်တော်ညနှမဘယ်စီရောက်ခဲ့ပြီနီနာယီပြန်ညာညပေါင်းရင့်ရှိမှောင်တီပိမ့်ပိမ့်တန်းရင်လွန်လွန်တကွန်တောက်ရှူအာယုံကူးစေချစ်ဦးသူကိုစောင့်ပါမည်မမဝေကမျက်လုံးများကိုဖြင်းညင်းစွာပြန်ဖွင့်လာ၏မျက်နာကပြုံးစဲပါမျက်လုံးများမှာတော့မျက်ရည်တွေခူတွဲနေ၏ဆရာပြားမမဝေအော်တော်ဝေးလို့မခေါ်တော့ဘူးပေါ့ဟုတ်လားတေပါတော့လေးလိုက်ရဲ့နင်းတေလိုက်ပါတော့အော်ဟုတ်ကဲ့ဆွေဆွေခေါ်တယ်လို့ရောင်းခေါ်မိသွားတယ်တော်ဝေးဝေးမမဝေကကျွန်တော်မျက်လုံးများကိုစွစွရဲရဲကြည့်ပြန်သည်တည့်ရကြည့်ကိုကျွန်တော်မှတ်မိပါသည်ကျွန်တော်ရင်ကိုစာဖတ်တော့အကြည့်ပါဒီကပြားကိုဝေဝေရနေပြန်တယ်ဆရာဘာပြောမလဲဒီကပြားကိုကျွန်တော်ဆက်ခဲ့တာကြပါပြီမဂ္ဂဇင်းထဲမှာပါပါတယ်မမအဲဒေါ်ဝေဝေဒေါ်ဝေဝေနှစ်သက်လို့အလွတ်ကျမိဘူးမယ်ထင်ပါတယ်မမဝေဒီငငိုင်းလေးဖြစ်သွား၏ခဏအကြာ၌ညီညီလေးဆို၏အင်းလေဟုတ်ပါပဲချောင်းသာတော်ကအညိုထွေးကြကြက်ထားတာမဟုတ်ဘူးပေါ့ချောင်းသာတော်ကအညိုထွေးဒေါ်ဝေဘာပြောတာလဲမမဝေသည်နှစ်ဖူးလေးတွန့်ပြီးမဲ့မဲ့လေးဖြစ်သွားကခေါင်းလေးငိုက်လျက်နှစ်ထင်းတစ်ဖက်ကိုလက်မလေးဖြင့်နှဲ့၏ဆွေဆွေသည်မမဝေနာတိုးသွားပြီးမမဝေ၏ပခုံးလေးကိုကင်လျက်မေးသည်မမဝေဘာဖြစ်တယ်လဲခေါင်းကိုက်လာသလားအိုးမဟုတ်ပါဘူးမမဝေကောင်းနေနေနေရှုပ်သွားလို့ပါကိစ္စမရှိတော့ပါဘူးမမဝေကကျွန်တော်ကိုပြုံးပြ၏တည့်ရပြုံးကနွမ်းနေသည်တစုံတရာဝေဒနာသဘောကိုလည်းဖော်ပြသည်ထင်၏ဆေးဆေးမူရာမှာလည်းအာနာဟံပေါ်နေသည်မျက်လုံးလေးများကတောင်းပန်သည့်အထိပယ်ကိုဆောင်လျက်ကျွန်တော်ကိုကြည့်သည်ကျွန်တော်ရင်တွင်မှမကောင်းပါဘယ်ပုံမှမကောင်းပါညီအမနှစ်ဦးကိုဂယုဏဖြင့်ပြန်ကြည့်မိသည်တဦးမှတဦးကဘာကုန်းမှမသိရှာသူတဦးကဘဝတစိတ်တစိတ်တကိုမေ့နေသူပေါ်လာသည်များ၏စိတ်တဆာအမြင်ဆလေးတွေကိုစံတဝါဝါလန်းဆွဲနေရသူတည်သူကကျွန်တော်ပါတည်သူကျွန်တော်ကလည်းတည်သည်များကိုဖော်ခွင့်မရှိတော့သောဘဝမှာပါဒီဘဝကိုပင်စိတ်နာခြင်းသည်တခြားဘာကိုမှစိတ်မနာခြင်းမှာမမဝေ၏အပြုံးလေးကပြန်ကြည့်လာပြီးနှုတ်ဆက်စကားကိုစတင်ဆိုသည်ဟူဝေတို့ပြန်လာတော့မယ်ဟူဝေတို့ကိုလက်ခံတွေ့ဆုံလို့ဆရာကိုကျေးဇူးတင်ပါတယ်ဆရာကိုလာနောက်ဆက်တယ်လို့ဖြစ်နေရင်လည်းခွင့်လွတ်ပါအော်ဟောရာလေးတော့လှုပ်ပြီးတော့ဆရာမမဝေကလက်ပွေအိတ်ကိုဖွင့်ပြန်ပါသည်ကြဲမကြွေသောညများဝတ္ထုစာအုပ်ကိုစနော့ထံလှမ်းပေးပြီးဆို၏ဒီစာအုပ်ပေါ်မှာဆရာလက်မှတ်ထိုးပေးပါဒီတခါတော့ကျွန်တော်ငိုချင်သည်အော်ဟိုတစ်ချိန်မှာဘရောက်ဟိုတစ်ချိန်မှာဘရောက်တွေခြေကြရင်မမဝေကိုကျွန်တော်ဂတိပေးဘူးသည်ကျွန်တော်ပထမဆုံးဝတ္ထုကြီးကိုမမဝေကိုရည်ညွှန်းချက်ပြုလိုက်ပါမည်ဟုရည်ညွှန်းချက်ခွင့်ကံကမကြုံပါဒီဝတ္ထုထွက်စဉ်ကလည်းဒီဘဝတည်များဟုဒီဖုန်းကလုံလုံချရသည်မို့မမဝေကိုရှင်ညွှန်းချက်စင်တော်မပြုတ်လိုက်ပါယခုတော့မမဝေလမ်းပြီးတော့စာအုပ်ပေါ်တွင်ကျွန်တော်ကမျက်ရည်ဆိုရင်လက်မှတ်ထိုးပြရသည်ကျွန်တော်ကပြန်ပေးလိုက်သောစာအုပ်ကိုတေချာစွာငုံကြည့်ရမှမမဝေသည်မော့လာကကျွန်တော်ကိုပြုံးချိုချိုနေကြည့်သည်ကိုယ်လက်မှတ်ကိုကိုပြန်လမ်းကြည့်မိသည်တတိထားမိသည့်ကြားမှမတိစိတ်ကလှုပ်လိုက်ပြန်လေပြီလက်မှတ်ကပြနေသည်မမဝေတို့လေးလိုက်ပါလေလေများပေါ်အောင်ထက်ဆင်ပြောင်း၍မမဝေကပြောသည်တော်ဝေဝေမဟုတ်ဘူးနော်အော်ဟုတ်ကဲ့မမဝေမကြိုက်ဘူးလားဟွန်းစ
ဆရာပို့တယ်မကြိုက်ရှိမလားဆရာပို့တယ်အင်းအင်းဆရာပို့တယ်မောင်ပို့တယ်မောင်ပို့တယ်တော့မဟုတ်ဘူးပေါ့အော်မဟုတ်တော့ဘူးပေါ့မမဝေတို့ညီအမပြန်သွားတော့အခါစာရေးစပွဲတွင်ကျွန်တော်ထိုင်သည်စပွဲပေါ်လက်ထက်မျက်နှာမှောက်ပြီးကျွန်တော်ငိုသည်မျက်ရည်တော့မကျပါရှိုက်တန်လည်းမထွက်ပါရှင်တဲတွင်သာလာလိုက်ပြီးကျွန်တော်ငိုမိပါ၏